Hello，Hello，Megalama Mary，but don't let me join you all. Let me join you. how dare，No, no one. No. 我在那下班不理吧，你都弄电脑网络。我明天就弄吧，就弄也 read 是不是？下班不记了没？就弄哎，下班不你就弄背在的，估计啊，所以这些他们，所以这些你弄不起不理他，那你弄的。OK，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 
ရလူတွေကကျမတို့ live တွေကိုကြည့်တယ်ဟုတ်သူအဲ့လိုမျိုးတို့ရောဟိုရှမ်းအရင်ရှမ်းမတက်တက်ပြောရင်လည်းတို့တိတ်တဘောကြားတယ်ဆိုကိုတဲတို့လိုမျိုးလူ strong တဲ့လူတွေကဒီအောက်ခြေစစ်သားတွေအတွက်ပေါ့နော်ဒီရှမ်းပေါ်ကလူကြီးတွေတက်ဆိုင်အောက်ခြေကလူတွေကဟာငါတို့ရှမ်းတချင်းကိုဘသူကတော့ဖွင့်ပေးနေတယ်တို့ကအဲ့လိုမျိုးငါတို့ရဲ့ကချင်တချင်းကိုဖွင့်ပေးနေတယ်နားထောင်လေတို့တော့မူတည်ပို့ရအောင်ပေါ့ကျွန်တော်ကကျွန်တော်ကကိုစောခွေရဲ့တခြင်းဖွင့်တယ်။ကရင်ကရင်ကိုစောခွေနားတော့မလဲဘူး။ဒါပေမဲ့တိတ်လည်းနားထောင်လို့ကောင်းတယ်လေ။ဟုတ်တယ်။အဲဖွင့်တယ်ဖွင့်တယ်။ကျွန်တော်တိုင်းသားဘောင်းဆိုတဲ့တခြင်းစိုက်တယ်နားထောင်တယ်။ရခိုင်ဆိုလို့ရှိရင်လည်းစီမီကွာအကတခြင်းလို့နော်အဲ့ဒါစိုက်တယ်။ဆိုတော့ကျေးဇူးပဲထပ်ပြီးပမိုင်းလို့တာကျွန်တော်နောက်နေ့ကြားလို့ရှိရင်ဒီနေ့က surprise တက်လာတာကျွန်တော်အမှန်မှန်နေမကောင်းဘူး။ဒါပေမဲ့ဒီရုပ်ကိုနေမကောင်းဘူးပြောလို့ရှိရင်ဘူးမှမယုံနိုင်ဘူး။တကယ်ရုံမသွားနိုင်တော့ကြာရုံးတော့နိုင်လားဗျာအရင်ခဏလေးတက်လာတာဒီတန်းမှာအကောင်လုံးကအရင်လာလာလာအော်လို့ခဏလေးတက်လာတာခဏလေးကရားရဲ့မီတင်လေးရှိရဲ့အနောက်ကနေအကောင်လင့်လေးကိုလိုက်မယ်စိတ်ဝင်စားရင်တက်လာပေးပါလို့ဟုတ်ကဲ့ပါဗျာခဏဟိုဟာပေါ့မိုတီလေးဝိုင်းပြီးပေးသွားလာမစင်သွားခဲ့မိုတီလေးအကောင်လုံးပြောစရာတွေဝမ်းသာစရာတွေဝိုင်းပြီးဝင်ရအောင်နော်ဒီလိုမျိုးကျွန်တော်တို့ပြပြောစီစဉ်နေဆိုပြီးသူတွေလည်းပို့ပြီးတော့ခွာဖြစ်တယ်နော်ချစ်စစ်ကလည်းဒီလိုမျိုးမြင်ရတဲ့ခါကျတော့သူတွေလည်းပြောတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဒီချိန်ခါမှာကျွန်တော်တို့ motivity ပေးကြအောင်ခွားသက်တည်စားအောင်စီလုံးမှုတွေဒီမျိုးတွေတည်စားအောင်အဲ့တော့ marine လည်းသွားစရာရှိတယ်ဆိုလို့ရှိရင်မသွားခင်မှာเนาะမင်္ဂလာသတင်းလေးတွေနဲ့ motivity လေးတွေခွားလေးနဲ့ဝင်ရခဲ့ပါဦးဗျာအခုလောစေတော့အရင်တို့အနေနဲ့ဒီသူပြောနိုင်တာကမြောက်ရှမ်းနဲ့တူကရားပါကမှာဖြစ်တဲ့အတွက်ကရားအတွက်ကိုနောက်ထပ်အရင်ခွန်အားလေးတွေထည့်နေပါတယ်ဆိုတော့ကရားကနေမှထွက်လာမိမဲ့ကလေးတွေအတွက်အရင်တို့စူးစားပန်းစားလုပ်မဲ့ပွဲလေးကိုကိုမျိုးထိုက်တန်တယ်လို့ဒီကနေ့လာပိတ်လမ်းပြီးဖိတ်ကြပါတယ်ဆိုတော့မြောက်ရှမ်းတဲ့သူခရလည်းတက်ခရလည်းထွက်မှာဖြစ်တယ်လို့ဘုံကားလည်းထွက်မှာဖြစ်တယ်လို့တော်တော်များများစီစီကကထွက်ပါမယ်နောက်ဒီ AUG အောက်ကနေပေမဲ့လည်းတချို့တချို့တော့အဖွဲတွေကလည်းကျွန်တော်တို့လည်းထွက်ရှင်တယ်ပေါ့ဒါပေမဲ့ AUG အပေါ်ကနေမှလာတဲ့ဟာလည်းလာတယ်မလာတဲ့ဟာလေးလည်းရှိတဲ့အတွက်ကြောင့်လို့အဲ့အတွက်ကူပေးပါဆိုတော့ကျွန်တော်တို့ရဲ့ပြစ်မှတ်ကတော့ပါလဲဆိုတော့ဘလို့ပဲတိတိကုတ်ကြပြုတ်ဖို့အဓိကဆိုတော့ဘဒုအောက်ကမှဂိမ်းမဆိုင်ဘူးချမယ်ဆိုရင်လည်းရှာပေးမယ်ဆိုတဲ့ပုံစံမျိုးဖြစ်သွားတဲ့ကတည်းကဒါအားလုံးတော့မူတည်ဖြစ်တာပေါ့ဆိုတော့ဘလို့ပဲတိတိတဒန်နဲ့ထွက်ပြီးတော့မှဒီအချိန်မှာဒီဒေးလို့អော်စရာမလိုပဲတပြိုင်တည်းဒီဒေးဖြစ်သွားရင်ကောင်းဆုံးပေါ့ဟုတ်တယ်မဟုတ်တာတကယ်ပဲဒီဒေးကိုလက်တွေပုံခေါ်လိုက်တာနော် yes ကျွန်တော်ကအဲ့လိုမျိုးပဲဟုတ်တယ်လက်တွေကိုစစ်ဆိုတာဒီလိုတိုက်တယ်ဆိုတာကိုလက်တွေပြတယ်ပြပြီးတဲ့အခါကျတော့ဒီဒေးကိုခေါ်ဆောင်တယ်ခေါ်ဆောင်ပြီးဒါဆိုတာကဒီ28ရက်နေ့ပေါ့နော် 1027 ဆိုတာကအဲ့ဒီမှာလောက်တာမဟုတ်ဘူးဒါကြိုတင်စုပ်ွက်ပြစင်မှုတွေအကြာကြီးလောက်ထားတာအဲ့ဒီမှာထားလို့မရဘူးအကြာကြီးတော့ရှင်းတာလုံးလေရှင်းတာလုံးလေဟုတ်တယ်ဘူးတိတ်ဒီမှာနေတည်မလားကိုထိုက်တဲ့တခါအရင်နဲ့ပြောဖူးရတဲ့နဲ့ရှမ်းဖွဲ့စီကတောင်ရှမ်းမြောက်ရှမ်းညိနေပွဲတော့လူကြီးလျောက်လေအာသူတို့ကိုကတမေးတယ်ဟဲရွာသားလေးကိုကြိုလဲအတိမပေးဘဲနဲ့ဒီလိုတိုက်ပွဲပေါ်လိုက်တော့ငါကတောင်ကြီးမြောက်ပြီးဘယ်ဖက်ပြေးရမှာလဲအရင်တော့တိုက်ပွဲဖြစ်တဲ့ဆိုသူတို့ကနေဘယ်ကြည့်လာဖြစ်မှာဖြစ်တဲ့ဘယ်ကြည့်ပြေးပါဆိုသူတို့စာပို့တယ်ခုကြတော့မပို့ဘူးမပို့ဘဲနဲ့တိုက်ပွဲဘုံဆိုချလိုက်ပြီးမှကျမအဖွားလည်းသူ့ရဲ့စွန့်တန်ချောက်တွေလမ်းလာတာအခုမှပတ်ဆက်ရတော့မယ်ဆိုတော့အဖွားကြီးဆိုတော့မှတ်တယ်အိမ်ပြစ်ပြီးမပြေးနိုင်ဘူးပြက်ကျမပြေးတော့ဆိုလည်းမဟုတ်လင်းလာပါကြောက်လို့ပြေးဆိုမပြေးဘူးအိမ်မှတ်တာလေအိမ်မှတ်တာအဲ့ဒီကစီဝေးကျွန်တော်မဖိတ်ဘူးနော်ကျွန်တော်မတက်ဘူးမတက်ဘူးတခါမှမလာဘူးအဲ့ဒီပွဲအဲ့ဒီပွဲလေးကလူကြီးတွေရှိရတယ်သူတို့သွားမင်းသူတို့ကျွန်တော်မဖိတ်ဘူးနဲ့တည်းကျွန်တော်မရနေအဲ့လိုမျိုးစီဝေးတခါမှတခုမှမတက်ဘူးအဲ့တော့အစီအဝေးဒီညတော့အစီအဝေးတစ်ခုရှိမယ်ကိုတိုင်ဘလိုပဲဖြစ်ဖြစ်တော့ဘာကြီးပဲဖြစ်ဖြစ်ဘလိုပဲပြောပြောအရင်ကတော့ကြိုက်တယ်ဒီရှင်နေမျောလင်းခဲ့တာ哦အာဒီလိုဖြစ်ရမှာလေကျွန်တော်တို့ကအကုန်လုံး voice off နေတာဟိုဥစ္စာဒီလိုအနေထားနောက်တစ်ခုက1027ရဲ့ထူးခြားချက်ကပါလဲဆိုတော့တိုင်းသားမဟာမိတ်ကြီးအကုန်လုံးကတရားဝင်မအားလောက်စစ်ကြင်ညာလိုက်တာဗျတရားဝင်ငါတို့လက်တွေ့ပါတယ်ဆိုပြီးတော့လက်တွေ့စစ်နဲ့လက်သက်ပြလိုက်တာဆိုတော့အဲ့ဒါကြောင့်မို့ YouTube ပြောပါနေတာဟိုဥစ္စာပေါ့ဗျာဒီလိုဖြစ်တော့အနောက်မှာ
เราဖြစ်တဲ့ဝါကြီးပါပါနေတာအဲ့ဒါအထူးခြားဆုံးပဲအဲအဲ့ဒါအထူးခြားလာရှိတယ်နောက်ကနောက်ကဒါခေါ်ရပါမိစိတ်ကြတာလို့ဒါတွေကဖြစ်နေတယ်လို့ပြောလို့ရတယ်ဆိုတော့ဒါကြည့်တဲ့အညီမှလည်းဗျာသိရမလားနော်ဆိုတော့လောကကြီးမှာဝါမရှိဘူးဝီလုံလို့မရဆိုတော့ကျွန်တော်တို့ဝီလုံလို့ရပြီဗျာဝါမပါလို့မရဘူးလေဝါမပါလို့မရဘူးဝါမပါလို့မရဘူးကိုကဝါပါတယ်ပြီးတဲ့အခါကျတော့ဒါခေါ်ကြီးပါတယ်လို့ကျွန်တော်တို့ပြောလို့ရတယ်ဒါခေါ်ကြီးမိစိတ်မပြဘဲနဲ့ဒါတွေကလောကကရာထပ်ပါတယ်ဗျာနော်ကျွန်တော်တို့အတိအကျကြီးမပြောဘူးနော်နိုင်ငံရေးဆိုကျွန်တော်မသိဘူးခက်မှန်းသုံးသက်တာသို့တော့ဒါခေါ်ကြီးမိစိတ်မပြဘဲနဲ့ဒဲနေဆက်မြင်ရကိစ္စတွေကလောကကရာထပ်ပါတယ်ဗျာနော်အခုကျွန်တော်တို့ရှင်ကိုလုံးကအကောင်ကတပြိုင်တည်းကိုချနေပြီဆိုကြတဲ့တာခေါ်ကြီးဒီမလာဂျပူဘလောက်ထိအောင်မမြင်ချင်တော့ဘူးလဲဆိုမြင်နေရပါဘူးเนาะအဲ့ဒါကျွန်တော်တို့ကအားသက်ဆရာပဲเนาะတကယ်လို့ဒီရက်ပိုင်းနေဆိုအောက်တိုဘာ29ရက်နေ့ကဗျာကျွန်တော်တို့မင်္ဂလာသတင်းစင်နဲ့ပြောနေတာယနေ့အချိန်ထိပဲเนาะဟုတ်တယ်အဲ့ဒါပဲမဖြစ်တော့လို့အဲ့လောက်ကြီးပြင်းမဲ့မခြင်းတရက်တည်းကိုတိမ်ပြတာခေတ်ဆက်ဆက်မှာမရှိဘူးမရှိတခါမှရာသွင်းမှာမရှိဘူး78ပါညာအရေးကြီးမြန်မာပြည်ရဲ့အနည်း60တက်တန်းကိုပြန်လည်ကြည့်ရောဒီရှိတိတိုးလာမယ်ဆိုသမိုင်းမှာဒီလိုမျိုးစကန်ကိုဒီလိုရက်တိုအတွင်းမှာစကန်အများကြီးတင်းနေတာလုံးဝမရှိဘူးအန်90ပေါ်ပါပြီညာတမျိုးပြောင်းလာနိုင်မယ်လို့ကျွန်မတို့ယူတယ်ကိုယ်ဘယ်လိုလဲ28 29 33ချက်နော်9ရက်အတွင်းမှာစကန်90ကျော်တယ်ဒီလေးကတော့ကျွန်တော်တို့မသိသေးဘူးစကန်90ကျော်တယ်ဆိုတော့တရားဒီဘာလို့ရှိမှာအဲ့တော့လေးလက်ကိုစကန်90လေးမပြန်ဘူးလေးပြန်တယ်ကိုအဲ့ဒီလေးပြန်တာကိုလေးပြန်မဲ့ဟာကိုအကွက်ကျကျကစားနေတာကိုအရင်တဘောကြလာလေးပြန်တယ်နော်မပြန်တာမဟုတ်ဘူးဒီလေးဆိုသုံးထပ်တို့ကြည့်တယ်တို့တစည်းပဲလာတယ်ထင်တာအနီးနားရောက်မှသုံးစီးခွဲသွားတာတို့တစည်းတည်းရှိတဲ့တင်ပြီးဟိုကောင်ကတောင်းပေါ်တက်ပြီးပြစ်ကြတယ်အနီးနားရောက်မှသုံးစီးခွဲသွားတဲ့ခါတို့တီးရတာတန်းနေရပဲဒါပဲလွတ်တယ်အဲ့ဒါဟုတ်တယ်ဘောကြတာပေါ့ဆိုအပေါ်မှာလာတယ်တကယ်တမ်းပြောရရင်စွန်ရဲငယ်တီတီရှိနေရတဲ့နဲ့ကိုကစားနေတာကိုအရင်ကချိန်တာအားကြောင့်ဒီနေ့ခဏအခုကိုအခုစီတက်တာနောက်ကဒီမှာကြရားလူကြီးတွေကတက်လာတော့တက်လာတော့ခေါ်နေရခဏကြရားပဲခဏသွားလာဝင် Okay okay တက်လာတော့တက်လာတော့ဟုတ်ပါတယ်ကျွန်တော်ပို့ပေးလိုက်နော်အခုမှပဲပို့ပြတော့ Okay okay ဘာလဲအားဆို Okay တက်ကြပို့ပေးအဲ့ဒါ Okay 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 နော် Okay okay bye bye ထွက်ရတယ်ဝီမီမထွက်တတ်ဘူးလောက်ပါအောင်ကျွန်တော်ဒီကြားလေးဖြုတ်လိုက်မယ်နော် Okay thank you Okay ပါကျွန်တော်လည်းဖြုတ်ဖို့ကြိုးစားခဏကျွန်တော်ကြည့်စင် Okay ခုနပြောသလိုပါကျွန်တော်ဒီနေ့က surprise live ပါကျွန်တော်အစီအစဉ်မရှိဘူးဒါပေမဲ့နေ့တိုင်းတော့ live ကိုတက်ချင်တယ်ဆန္ဒရှိတယ်တက်ချင်တယ်အတွက်ကျွန်တော်စိတ်ချမှာတော့အများအားစဉ်းစားနေပေါ့နော်အချိန်ကပြီးအဲ့တော့ဒီလိုမျိုးပြနော်ခုနကစကားပေါ့ခုနမရီနဲ့စကားကိုကျွန်တော်ဆက်ပြီးပြောလိုက်အောင်ဆိုတော့ဟိုမလာအချမ်းပစစ်တပ်ကအရန်ကိုတို့ဟိုအဆိုင်ချိန်သွားတယ်လို့ကျွန်တော်ပြောမယ်အငိုက်မိတယ်လို့ကျွန်တော်မပြောဘူးဘာကြောင့်လဲဆိုတော့တို့အငိုက်မမိဘူးနော်အငိုက်မမိ29ရက်နေ့ဆိုရင်တော့အငိုက်မိတယ်လို့ကျွန်တော်တို့ပြောမယ်နော်အငိုက်ပြည့်ရလို့ပြောမယ်28ရက်နေ့က1027စတဲ့နေ့ဆိုတဲ့အခါကျတော့တို့တို့မသိလိုက်ဘူးခင်ပိတ်ရင်ကျွန်တော်တို့လက်ခံဦးမယ်သို့တော့နော်28 29 30 31 7ဒီနောက်ပိုင်းကတော့ဒါအငိုက်ပြည့်တာမဟုတ်တော့တို့တို့ဒီအရှိုက်ထီသွားဘယ်လိုအရှိုက်ထီတယ်လဲဆိုတော့နော်တို့ရဲ့စစ်ထနာချုပ်စခန်းနေဘူးတဲ့နော်မြောက်ပိုင်းမဟာမိတ်ဦးဆောင်တပ်ဖွဲ့တွေကလာရှို့ပေါ့ဗျာအဲ့ဒီတိရမလားလာရှုနော်အိဗက်ဒီတာစစ်ဖနာချုပ်တေကိုခေါင်းမဖော်နိုင်အောင်ဒရုန်းပေါင်းအစက်တစ်ထောင်ကျော်နဲ့သူတို့ကရန်သူဘက်ကပြောတာတိတိကျကျနော်ဒရုန်းပေါင်း1028စင်နော်ဒရုန်းပေါင်း1028စင်နဲ့တဲ့နော်သူတို့ရဲ့စစ်ဌာနချုပ်စစ်ဌာနချုပ်ရမခခေါ်တာပေါ့နော်အဲ့ဒါနဲ့ဒရုန်းပေါင်း1028စင်နဲ့တဲ့မန္တာမလေးကိုဘုံတွေကျဲချတဲ့ခါကျတော့သူတို့ရဲ့အိုးစစ်ဌာနချုပ်ကြီးက control and command ကြီးကဘာမှလုပ်လို့မရဘူးသူတို့ပါသူတို့အလူအလဲအလဲလဲအပြပြအသေးသေးအကျိုးကျိုးအပက်ပက်နဲ့ဥပပါကတော့မနေအသက်လူပြေးနေရတဲ့အနေထားဖြစ်သွားတယ်เนาะဒါကျွန်တော်တို့ operation 1027ရဲ့ထူးခြားမှုထူးခြားမှုเนาะအဲ့လောက်ထိအောင်ဖြစ်သွားတယ်ဒါအပြင်ကို operation 1027ထူးခြားမှုကเนาะเนาะထူးခြားမှုကဘာလဲဆိုတဲ့အခါကျတော့ခုနကပေါ့เนาะ9ရက်အတွင်းကိုစခန်းပေါက်100လီးပါဗျာเนาะနောက်တစ်ခုကထူးခြားမှုကမဟာမိတ်ညီတော်ကြီးဆိုတော့ဥဆောင်တဲ့တိုင်းရင်းသားကျွန်တော်တို့နောင်တော်ကြီးဒီချိန်မှာကျွန်တော်ပြီးခဲ့တဲ့ live ဒီမှာလည်းကျွန်တော်ပြောတယ်ဒီချိန်မှာဗမာနောင်တော်တွေမဟုတ်တော့ဘူးဒီချိန်ကဗမာတွေကတိုင်းရင်းသားညီကိုတွေကိုနော်နောင်တော်ကြီးလို့ခေါ်တဲ့အချိန်ဖြစ်ပါတယ်လို့အဲ့တော့တိုင်းရင်းသားနောင်တော်ကြီးတွေကနော်
ဗမာညီကိုတွေကိုတွဲခေါ်တဲ့အချင်းဖြစ်ပါလေလို့နော်ဆိုတဲ့အခါကျတော့နော်ဆိုတဲ့အခါကျတော့ဘယ်လိုဖြစ်လဲဆိုတော့ဟိုမြောက်ပိုင်းကနော်နောက်တစ်ခါကျတော့တိုင်းသားညီကိုတော်ကြီးတွေပေါ့နောက်တော်ကြီးတွေကဗမာညီလေးတွေကိုတွဲခေါ်တဲ့ပွဲလို့ပြောလို့ရတယ်ပေါ့နော်ဆိုတော့အဲ့ဒီမှာကျွန်တော်တို့မြောက်ပိုင်းမဟာမိတ်အဖွဲ့နဲ့အတူနော် BBL ပါတယ်နော် BBL ဆိုတာကတော့ကျွန်တော်တို့ကဗျာဆရာမင်းသားမောင်ဆောင်ကနေတွေ့ပြီးတော့ပြောမှရမယ်နော်ဗမာ People Liberation Army ဗမာပြည်သူလူမျိုးကြီးတက်တော်လို့ခေါ်မှာနော်တော်တော်တက်ဖွဲ့ရဲ့နောက်ကကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့ဟိုပြည်သူ့ချစ်တော်ကြီးနော်ဘူနဂါရဲ့ဗမာ National နော် Revolutionary နော် Army ဗမာအမျိုးသားနော်လူမျိုးကြီးအဲတော်လိုက်တက်တော်ခေါ်မှာနော်ဇေဘုနဂါတို့ရဲ့နော်မြမတော်ဝင်ငကားတက်တော်ကနေပြီးတော့အသွင်ပြောင်းပြီးတော့တခါစုဖွဲ့ထားတဲ့ဗမာ National နော် BNR Revolutionary Army နော်အဲ့ဒါပါတယ်တခါကျွန်တော်တို့ PDF တွေပါတယ်နော်နောက် ABS SDF လည်းပါမယ်နဲ့တူနော်နော်ဆိုတော့ခါကြ PDF တွေပါတယ်ဆိုတော့ဥဆောင်ပြီးတော့တိုက်ပွဲဝင်လိုက်တာအရန်ထူးခြားမှုဖြစ်တယ်ငားရက်လောက်အတွင်းမှာစကံပုတ်တရားဒီဘက်လောက်တိတ်နေဒါတိတ်ပြောဖို့ကောင်းတဲ့အနေထားတစ်ရက်ဖြစ်ပါတယ်နော်နော်အဲ့ဒီအနေထားတစ်ရက်ကိုရောက်တယ်ဆိုတာကဒါတော်လရေးကြီးရဲ့နော်အချိန်နဲ့တိုင်းသားညီကိုမောင်မြတ်နောက်တစ်ခုကဘာလဲဆိုတော့နော်နောက်တစ်ခုကဘာလဲဆိုတဲ့အခါကျတော့မြောက်ပိုင်းမဟာမိတ်အဖွဲ့ဒီကဒီဒေးကိုလက်တွေ့ပုံဖော်ခြင်းနဲ့ဖြစ်တယ်ပေါ်ဆောင်ခြင်းနဲ့ဖြစ်တယ်ဟုတ်တယ်ဒါအပြင်ကိုကျွန်တော်တို့မြောက်ပိုင်းမဟာမိတ်အဖွဲ့ဒီကအလုံးနဲ့တက်တည်ပြသွားတာလည်းဖြစ်တယ်မလာကိုတရားဝင်စစ်ကြည့်တာကျွန်တော်ဖြစ်တယ်เนาะအဲ့ဒါနဲ့အတူလက်တွေ့ကိုစစ်ရင်းမှာပြန်เนาะအကောင်ဆုံးသောခုခံကာကွယ်မှုကတိုက်စစ်ဖွင့်ခြင်းနဲ့เนาะစစ်ရင်းမှာလေအကောင်ဆုံးသောခုခံစစ်သည်တိုက်စစ်တဲ့เนาะ The best defense is offense လို့ပြောပါတယ်เนาะအဲ့လိုမျိုးပြောတဲ့အခါကျတော့ရောက်ပိုင်းမှာမိတ်ကြောက်ဖွဲ့တွေကအကောင်ဆုံးသောခုခံစစ်အနေနဲ့တိုက်စစ်ဖို့ပြီးတော့မလာကိုချိန်မုံလိုက်ခြင်းဖြစ်တယ်အဲ့တော့ကြည့်လိုက်တဲ့အခါမှာနော်900လောက်အတွင်းမှာစခန်းပေါင်း100နီးပါးကိုတိမ့်လိုက်နိုင်တဲ့အပြင်ရန်သူစစ်ခွေးတွေလည်းအများကြီးပဲပြုတ်ပြုတ်ပြုံးနေနော်ရန်သူစစ်ခွေးတွေလည်းအများကြီးပြုတ်ပြုတ်ပြုံးနေကျွန်တော်ဒီ live က YouTube ကလည်းဖွင့်နေ YouTube မှာလည်းကျွန်တော် report ထုတ်နေလားမသိဘူးတလား report YouTube မှာလည်းနည်းနည်းခဏခဏပြစ်ချက်တယ်လို့ပြောကြတယ်နော် live ခဏခဏကြတယ်ဟုတ်တယ်ဗျနော်အဲ YouTube မှာလည်းကျွန်တော်ဖွင့်နေဘာလို့ဆိုတော့ဟိုပါပေါ့ဆိုတော့ရန်သူကလည်းကျွန်တော် live ကိုထူးနေ။နော်ဒါကကျွန်တော်တို့မြောက်ပိုင်းမဟာမိတ်ကျက်ဖွဲ့တွေကနေပြီးတော့ဒါလက်တွေ့နော်ဘာလာကိုစစ်ချင်ရလိုက်နော်ဟုတ်ကဲ့ဗျကျွန်တော်တို့ပြည်သူတရားလုံးနော်ကျွန်တော်တို့ပြည်သူတရားလုံးဒီလိုပြုံးပြုံးရွှေရွှေနဲ့အမြဲတမ်းရောက်နိုင်ဖို့နော်ဒီကောင်ရွှေရွှေနဲ့အကုန်လုံးနေနိုင်ဖို့အချိန်ကြီးမကြခင်ရောက်လာတော့မှာပေါ့နော်ရောက်လာတော့မှာပေါ့စစ်ဆိုတဲ့သဘောကအဓိကကြားတဲ့မဟာဘူချက်ကိုနော်ကျွန်တော်တို့နားအောင်တိုက်လိုက်နိုင်လို့ရှိတယ်ခါကြတဲ့ကျွန်တော်တို့ကစစ်ပွဲတွေအများကြီးတိုက်ဆရာမလိုပဲနဲ့နော်ဘာဒယ်ပေါ့အများကြီးတိုက်ဆရာမလိုပဲနဲ့ဝါဆိုတဲ့နော်စစ်ကြီးကိုကျွန်တော်တို့နောက်တိုက်ရတယ်ရှိပါတယ်နော်ဂျာမဟာဗျူဟာမြောက်တယ်ဆိုတော့မဟာဗျူဟာမြောက်စစ်ပွဲတွေဆိုတဲ့နေရာမှာစေရတိုက်တာတွေရှိတယ်စီးပွားရေးစနစ်တွေရှိတယ်လူထုစနစ်တွေရှိတယ်ဝါဒဖြန့်ချီရေးဆိုတဲ့ကျွန်တော်တို့ဒီသတင်းမီဒီယာနော်ပရိုပဂန်ဒါအဲအဲ့ဒီစနစ်တွေရှိတယ်ဆိုတော့ကျွန်တော်တို့နော်ကျွန်တော်အနေနဲ့ပါဝင်တယ်အထူးသဖြင့်ဆိုလို့ရှိရင်ကျွန်တော်ဝါဒဖြန့်ချီရေးသတင်းမီဒီယာကကဏ္ဍကနေပြီးတော့ကျွန်တော်တို့ပါဝင်တယ်ပေါ့နော်ဆိုတော့တရင်မီဒီယာထက်ကျွန်တော်မီဒီယာဆိုတာကသူကအမိခုတ်ကင်းရတယ်ဗလိုက်မှုကင်းရတယ်ဆိုတဲ့အခါကျတော့ကျွန်တော်ကဗလိုက်မှုမကင်းဘူးမကင်းတဲ့အခါကျတော့ကျွန်တော်ဒီဝါဒဖြန့်ချီနေရကနေကျွန်တော်ပတ်ဝင်တယ်နော်အဲ့လိုမျိုးအဲ့တော့ခုနစကားကိုကျွန်တော်ပြဆက်မယ်ပြဆက်မယ်ဆိုတော့အဲ့ဒီစစ်ကောင်စီကိုနော်ကျွန်တော်တို့မြောက်ပိုင်းမဟာမိတ်တွေကဝိုင်းနွားတဲ့အခါမင်းနော်ဝိုင်းနွားတဲ့အခါမင်းစစ်ကောင်စီရဲ့ခလာရ143ကလက်နက်ချတယ်ကိုဘောနော်အကုန်လုံးလက်နက်ချတယ်လက်နဲ့ချပြီးတော့သူတို့အလင်းဝင်တယ်အလင်းဝင်တဲ့အခါကျတော့တရားကို15ပိတ်စီရတယ်နော်အဲ့တော့ခမခလာရ143ကလေးတော့ကတော့သူတို့
ပဲ့အချက်လေးတွေပြောဖို့လို့အတွက်ကိုရွေးသွားတာပေါ့ဗျာတို့တော့လည်းအသက်မသိဘူးနော်တို့တော့လည်းအသက်မသိဘူးစကားသိလဲရတယ်နော်အဲ့တော့ကျွန်တော်ဒီနေ့သတင်းစကားပေးချင်တာကမြန်မာဂျမ်ဘတ်စစ်တပ်မှာလက်ရှိရှိနေတဲ့သူတွေအကုန်လုံးနော်အမြန်ဆုံးအမြန်ဆုံးအမြန်ဆုံးအလင်းဝင်ပါနော်အလင်းဝင်ပါလက်နဲ့ချပါအဲ့လိုမျိုးအလင်းဝင်မယ်လက်နဲ့ချမယ်ဆိုလို့ရှိရင်နော်ကျွန်တော်တို့ဒီဘက်ကမဟာမိတ်ကြီးတော်လိုင်းဘတ်တော်သားတွေကစင်တန်ွင့်ပြီးမှဖြစ်တယ်နော်ဂုံတိတ်ခါရှိရှိနဲ့နေတိုင်းွင့်ပြီးမှဖြစ်တယ်ကုညီစရာရှိတာတွေကုညီပြီးမှလည်းဖြစ်တယ်ဒါကကျွန်တော်တို့ဒီဘက် energy အစိုးရကလည်းကြေညာထားပြီးသားဖြစ်တယ်လို့မြောက်ပိုင်းမဟာမိတ်အဖွဲ့ကလည်းထပ်မံပြီးတော့ကြေညာချက်ထုတ်ပြီးတော့ကြေညာထားတာရှိတယ်နော်ဆိုတော့ကြေညာထားတာရှိတယ်ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ပြောပြချင်တယ်အဲ့တော့ဒီနေ့အချိန်မှာရှင်တန်းစစ်မြေပြင်မှာရောက်နေတဲ့သူတွေကနောက်တန်းစစ်မြေပြင်မှာရောက်နေတဲ့သူတွေကအကုန်လုံးအကုန်လုံးအကုန်လုံးတည်နော်ညီမဂျပန်စက်တမ်ဘာပုံကူများအားလုံးယနေ့နောင်တရကြဖို့ချိန်ရောက်ပြီကိုယ့်ရဲ့အသက်ကိုရွေးကြမယ့်ချိန်ကိုရောက်ပြီနော်ကိုယ့်အသက်ကိုရွေးကြမယ့်ချိန်ရောက်ပြီနော်ဒါကိုပြောချင်တယ်နော်ကိုယ့်အသက်ကိုရွေးကြမယ့်ချိန်ရောက်ပြီနော်ခါလာရ143ကတော့သူတို့ရဲ့အချက်လေးတွေပြုံးလို့တော့ရွေးသွားပြီနော်သာတို့ရဲ့အချက်လေးတို့ရဲ့မိန်းမတွေတို့ရဲ့မိဘတွေတို့ရဲ့သားသမီးတွေပြုံးမှုလို့အတွက်ရွေးသွားပြီနော်အဲ့တော့ခလာ143ရဲ့လမ်းစဉ်ကိုလိုက်ကြပါနော်ခလာ143ရဲ့လမ်းစဉ်ကိုလိုက်ကြပါမိမိရဲ့အသက်ကိုအသိမခံကြပါနဲ့အကျိုးမရှိဘဲနဲ့မာလာဂျပစစ်တက်မာလာတမိသားစုကောင်းစားရေးအတွက်နဲ့မိမိရဲ့အသက်ကိုမစတဲ့ရေးကြပါနဲ့နော်လက်ရှိဂျပစစ်တက်ထဲမှာပြိမိနေတဲ့မိမိရဲ့ယောက်ျားမိမိရဲ့သမီးမိမိရဲ့သားမိမိရဲ့သမီးရေပုံမှန်မှများရှိမယ်ဆိုလို့ရှိရင်ဒီနေရာကနေတိုက်တွန်းလို့ဆိုချင်တာကနော်နိုင်တွန်းလို့ဆိုချင်တဲ့ဟာကအများဆုံးဆွဲထုတ်ကြပါခါလိုက်တလေးသုံးရဲ့လမ်းစဉ်ကိုလိုက်ပါဒါမှမဟုတ်လို့ရှိရင်နော်စစ်မတိုက်နဲ့အာနာဖီဇန်ခင်ဗျားတို့ထောင်ကြနားနှစ်ပဲနော်အာနာဖီဇန်ဒါမှမဟုတ်လို့ရှိရင်လေစိတ်ဝင်တယ်များအာနာဖီဇန်များကျွန်တော်ကြားတော့လည်းနေပြီးတော့အကျဉ်းတောင်ထဲမှာလည်းအဲ့ဒီအနာဗီဇာမှုနဲ့တရင်မှုတွေနော်စစ်မတိုက်တဲ့တရင်မှုတွေထောင်ထဲမှာပြည့်လို့ဆိုလားပဲကျွန်တော်တို့ကြားတာပြောပါမယ်နော်အဲ့ဒီဗာလဲဗာလဲအောင်းတပြည့်တာဗာလဲအဲ့ဒီနေပြီးတော့လေနော်အဲ့ဒီမှာကျွန်တော်တို့လို့ကြားတယ်နော်ဒါပြောတာကြီးတော့အဲ့လိုကြားတယ်ဆိုတော့အဲ့လိုရှိတယ်နော်ဟုတ်အဲ့လိုရှိတယ်အဲ့လိုရှိတယ်ဆိုတော့ခလာရဲ့တက်လေးသုံးကတော့တို့ရဲ့ချက်လေးပြုံးမှုလို့အတွက်တယောက်ကို15သိန်းစီပိုက်ပြီးတော့အသက်လည်းမသိဘူးလွတ်မြောက်နေမြေဘူးယွန်းသွားကြအဲ့တော့လက်ရှိစစ်မြေပြင်မှာဥမာသိနေကြတဲ့စစ်ခွေးအလောင်းနေနော်ခွေးမသားလုံးတွေ့ကြရမှာလားနော်ညီမဂျမစစ်ထက်တဲကပုပ်ကိုပေါင်းလို့နော်ညီမကောင်းခွေးတွေဝတ်တွေသိခွေးလိုဝတ်လိုအဖခံရခွေးလိုဝတ်လိုပြေးနေရတယ်အဲ့တော့ဒီလိုအချိန်မှာဘာလို့ပုပ်ခွေးလိုဝတ်လိုအသိခံမလဲခွေးလိုဝတ်လိုအဖခံမလဲလို့ကလို့ပြေးမလဲဒီကျမအကောင်းဆုံးကလက်နဲ့ချလဲမလိုက်တားရွှေကိုထားလာတဲ့ခင်းကိုစိုက်ပါနော်ဒီကျမလက်နဲ့ချလဲမလိုက်ပါနော်ဒီကျမလက်နဲ့ချလဲမလိုက်ပါအဲ့ဒါအကောင်းဆုံးပဲအဲ့ဒါကိုပြောချင်တယ်နော်ဒါဒီကိုအခုညီတော်မဟာမိတ်သုံးဘောကဘာတက်လက်လို့ဆိုတာလဲဆိုတော့မြန်မာပြည်လုံးမှာရှိတဲ့တော်လိုင်းအဖွဲ့တွေအားလုံးအနေနဲ့နော်ကျွန်တော်မြန်မာပြည်သူတိရလုံးပေါ့ဗျာကျွန်တော်တင်စားပြီးပြောရလို့ရှိရင်နော်အားလုံးအနေနဲ့နီးစပ်ရစစ်ကောင်စီရဲ့စစ်စခန်းရဲစခန်းနေနော်အားအနေကိုချိန်မုံတိုက်ခိုက်ဖို့ဆိုဩထားတယ်နော်ဆိုဩထားတယ်ဆိုတော့မြန်မာပြည်လုံးမှာရှိတဲ့စစ်ကောင်စီစခန်းနေကိုချိန်မုံကြဖို့ဆိုဩထားတယ်မြန်မာပြည်လုံးမှာရှိတဲ့လက်နက်ကိုင်အဖွဲ့စည်းအသီးသီးကမြန်မာပြည်လုံးအရှိရလက်နက်ဖက်စီအသီးသီးကဘုံရန်သူကိုဒီချိန်မှာအခွင့်အခါကောင်းကိုစုပ်ကိုင်ပြီးတော့နော်ချိန်မုံကြဖို့ဆော်ထားတယ်။ယနေ့ကျွန်တော်အဲ့ဒီသတင်းစကားကိုချက်ပြီးတော့အေကိုလိုက်ချင်တယ်။ယနေ့ချိန်ခါမှာအချိန်လေးအချိန်ခါကြီးကနော်မြန်မာတပီလုံးမှာမကြုံဘူးလို့အခွင့်အခါကြီးပါ။ဒီအခွင့်အရေးကိုအမိရစုတ်ကြကြမှာဖြစ်ပါတယ်เนาะဒီခွေကိုအမိရစုတ်ကြကြမှာဖြစ်ပါတယ်ဒီနေ့လိုအချိန်ခါမျိုးကိုထိုက်ရအောင်ဆိုတာမလွယ်ဘူးဒီနေ့လိုအချိန်ခါအခွင့်အရေးမျိုးကျွန်တော်တို့ရတယ်ဆိုတာလေဂျုံတောင်းဂျုံတဲ့အခွင့်အရေးဖြစ်ပါတယ်
နော်ကြုံကြောက်ကြုံခဲ့ခွင့်ဖြစ်ပါလေဒါကြောင့်မလို့ယနေ့အချိန်ခါမှာကျွန်တော်တို့တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့အသီးသီးအားလုံးနော် PDF LDR နော်လက်နက်ကိုင်တပ်ဖွဲ့အသီးသီး MOD နော် NUG အကုန်လုံးပကဖပါပါပလပ LDF UG အကုန်လုံးကျွန်တော်တို့နီးစပ်ရစစ်စခန်းအသီးသီးကိုချိန်မုန်းကြဖို့ထပ်မံပြီးတော့တိုက်တွန်းနှိုးဆော်ကြတယ်နော်ကျွန်တော်တို့ဒီတိုင်းသားညီနောင်မဟာမိတ်သုံးဘွဲ့ကကြေညာချက်ထုတ်ပြီးတော့တိုက်တွန်းနှိုးဆော်ထားတယ်ဒီနေ့ဒီချိန်ခါမှာနော်ကျွန်တော်တို့တပီလုံးမှာရှိတဲ့နော်လက်နက်ကိုင်တပ်ဖွဲ့အသီးသီးကနော်လက်နက်ကိုင်တပ်ဖွဲ့အသီးသီးကနော်ဟန်ချက်ကြီးဒီမှာကျွန်တော်ဖတ်ပြမယ်တနိုင်ငံလုံးရှိနော်ဒေါ်လာရေးတပ်ဖွဲ့များအနေဖြင့်ကိုဒေတာအတွင်းရှိအကြမ်းဖက်စစ်တပ်စခန်းများစစ်ဘက်နဲ့သက်ဆိုင်သောစခန်းများကိုကြပြိုင်တည်းဝင်တိုက်ကြရန်ညီနောင်မမိတ်သုံးဘွဲ့ကတိုက်တွန်းလိုက်ပါတယ်1027စစ်စီနဲ့သူဟန်ချက်ကြီးကူပေါင်းစစ်စီများကိုအခြားသောမမိတ်များအနေဖြင့်လည်းကြပြိုင်တည်းဆွေးနွေးလာခဲ့ကြသည်ကိုတွေ့ရှိလျက်ပြီးဤဒီမှာစစ်အာဏာရှင်စနစ်အမြင့်ပြည့်ရေးအတွက်အကျိုးနမိတ်ပင်ဖြစ်သောအခြားသောဒေါ်လာရေးလက်နက်ကိုင်အဖွဲ့စည်းများအနေဖြင့်လည်းဤကဲ့သို့သောရတောင်ရခဲ့ကြုံကြောင့်ကြုံခဲ့အခွင့်အရေးကိုအမိအယဖန်ဆုပ်ကံပြီးကိုဒေတာအတွင်းရှိစစ်ကောင်စီတပ်စခန်းများစစ်ဖက်နဲ့တပ်ဆိုင်သောစခန်းများကိုတပြိုင်တည်းဝန်တိုက်ကြရင်လေးလေးနက်နက်တိုက်တွန်းပါကြောင်းညီနောင်မဟာမိတ်သုံးဘွဲ့မှယနေ့အောက်တိုဘာလ31ရက်2023မှာလက်မှတ်ရေးထိုးပြီးတော့ထုတ်ပြန်လိုက်ပါတယ်ဆိုတော့ဟုတ်ပါတယ်ယနေ့အချိန်ကဒီတကယ်ကိုအခွင့်အရေးကောင်းပါယနေ့အချိန်ကကိုကျွန်တော်တို့အမိအရာစုခံကြရမှာပါနော်ယနေ့အချိန်ကကိုအမိအရာစုခံကြရမှာပါဆရာဒီနေ့လို့အခွင့်အရေးမျိုးဆိုတာကျွန်တော်တို့အနည်းငယ်လာလာကစောင့်နေခဲ့ကြတယ်အခွင့်အရေးပါနော်ဒါကြောင့်မလို့ဒီအခွင့်အရေးကိုအမိအရာစုခံပြီးတော့ကျွန်တော်တို့တွေနော်ကျွန်တော်တို့တွေအကုံလုံးလက်နက်ကိုင်တပ်ဖွဲ့အသီးသီးနော်အကုံလုံးကနော်စစ်စခန်းတွေစစ်ဘက်နဲ့တပ်ဆိုင်တဲ့စခန်းတွေကိုကျွန်တော်တို့တစ်ချိန်တည်းတစ်ပြိုင်တည်းဝိုင်းဝန်းပြီးတော့ကျွန်တော်တို့ချိန်မောရမှာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လေကျွန်တော်ပြီးခဲ့တဲ့ရက်ပိုင်းကရှင်းကောင်းဆောင်တယောက်ကလေဒါနဲ့ပတ်သက်ပြီးတော့တိုက်တွန်းလို့ဆိုတာကကျွန်တော်တို့ sorry ရှင်းတပ်ဖွဲ့နော်ရှင်းဘက်ကအာ CRF နဲ့တူပါတယ် sorry ကျွန်တော်အဖွဲ့နဲ့မှတ်မှတ်ပြီရှင်းပါကတော့ဟုတ်တယ်သူတို့လည်းတိုက်တွန်းလို့ဆိုတာလေသူတို့ထောက်ခံတယ်နောက်ကရာကရေနီပေါ့ဗျာနောက်အဲ့လိုမျိုးထောက်ခံတယ်ဆိုတော့မြမတပီလုံးကတော့ဒီ1027ဒီကျွန်တော်တို့လူယူဒေါ်လာရေးကြီးကိုအပ်သက်လောင်းလိုက်တာအချိန်ကာကိုက်ပဲလို့ကျွန်တော်တို့ပြောလို့ရတယ်နော်အချိန်ကာကိုက်ပဲလို့ကျွန်တော်တို့ပြောလို့ရတယ်အချိန်ကာကိုက်ပဲလို့ကျွန်တော်တို့ပြောလို့ရတယ်နော်ဆိုတော့ဒီနေရာမှာနောက်တစ်ခါကျတော့ကျွန်တော်တို့ဒီညီနောင်မြောက်ပိုင်းမဟာမိတ်ညီနောင်သုံးဘွဲ့ကပဲဘာထပ်မှန်ပြီးတော့ကျညာချက်ထုတ်ကြလဲဆိုတော့ကျွန်တော်တို့အကြံဖက်စစ်တပ်ကရဲဘော်တွေနော်ရဲဘော်တွေလက်နက်ချလက်နက်ချလို့ရှိရင်စစ်သားဂုံတိုက်ကမထိခိုက်စေဘဲနဲ့နော်ဟိုလက်စစ်ပါထုတ်ပေးပြီးတော့ကူညီအောင်မယ်ဆိုတာကိုကျွန်တော်ကျညာချက်ထုတ်တယ်ဆိုတော့ကျညာချက်မှာအဓိကအားဖြင့်ဘာပါလဲဆိုတော့မြောက်ပိုင်းမှာအမိတ်သုံးဘွဲကနော်မြမတက်မတော်တွင်မှာရှိတဲ့စစ်သားတွေကိုဖိတ်ခေါ်ထားတဲ့စာဖြစ်တယ်အဲ့ဒီကအနစ်ချုပ်လေးကိုကျွန်တော်ဖတ်ပြမယ်နော်အဲ့တော့ဒီတဲ့ရင်းစကားဒီညမတက်မတော်အတွက်နဲ့ရှိတော့တက်မတော်သားများကိုရွေးပါတယ်။မြောက်ပိုင်းမှာမိတ်သုံးဘွဲ့ဤညညာချက်ဖြစ်ပါတယ်။အဲ့ဒီကအဓိကအချက်၅ချက်ကိုကျွန်တော်ဖတ်ကြားမှာဖြစ်ပါတယ်။မြောက်ပိုင်းမှာမိတ်သုံးဘွဲ့ဤညမတက်မတော်အတွင်းရှိနော်။ညမတက်မတော်အတွင်းရှိတက်မတော်သားများကိုကျွန်တော်တို့ပြောကြားတဲ့နော်။ပြောကြားတဲ့တဲ့ရင်းစကားဖြစ်ပါတယ်။နော်။အဓိကအားဖြင့်ကျွန်တော်တို့အချက်၅ချက်ရှိတယ်။အဲ့ဒီ၅ချက်ကိုကျွန်တော်အောင်ဖတ်ကြမယ်။နံပါတ်1စစ်ကောင်စီလားကညီမတက်မတော်သားများအတွက်အထူးတိုက်တွန်းနှိုးဆော်ချက်2023ခုနှစ်အောက်တိုဘာလ31ရက်နော်အဲ့မှာအပေါ်မှာတော့စာသားတွေရှိတယ်။ဟုတ်ပြီ။အဓိက၅ချက်ကပါလဲဆိုတော့မိမိတို့တန်ရောက်ရှိလာတော့သူများအားနံပါတ်1အသက်အနေရလုံခြုံရေးကိုအထူးအမခံပြီးလူကုန်တိုက်ခါစစ်သားကုန်တိုက်ခါမထိခိုက်ရအောင်ဆောင်ရွက်ပေးနေကြားတယ်နော်မြမတက်မတော်အတွင်းရှိစစ်သားများနံပါတ်1မိမိတို့ထံသို့ရောက်ရှိလာသောသူများအားအသက်အန္တရာယ်လုံခြုံရေးကိုအထူးဆိုပြီးတော့အထူးအာမခံပြီးလူကုန်တိုက်ခါလူကုန်တိုက်ခါပါတယ်နော်
စစ်သားလူတိတ်ခါမထိခိုက်ရအောင်ဆောင်ရွက်ပြီးသွားမယ်။နံပါတ်1ညီတိညံပန်းနှိပ်စက်မှုဖန်စီချုပ်နှံမှုမျိုးကိုမှမပြုတ်လောက်ပါ။နော်။ဆိုတော့နံပါတ်1ကဘာပြောလဲ?ညီတိညံပန်းနှိပ်စက်မှုဖန်စီချုပ်နှံမှုမျိုးကိုမှမပြုတ်လောက်ပါ။နံပါတ်3မိသားစုဆွေမျိုးများနှင့်အမြန်ဆုံးပြန်လည်ပေါင်းစည်းခွင့်ရအောင်အတက်နိုင်ဆုံးကူညီဆောင်ရွက်ပေးသွားပါမည်။နံပါတ်3မိသားစုဆွေမျိုးများနှင့်အမြန်ဆုံးပြန်လည်ပေါင်းစည်းခွင့်ရအောင်အတက်နိုင်ဆုံးကူညီဆောင်ရွက်ပေးသွားပါမည်။နံပါတ်4လက်ခီးတွင်သွားလာရန်အတွက်လိုအပ်မည့်ခီးစိတ်များကိုအတက်နိုင်ဆုံးကူညီထောက်ပံ့ပေးသွားပါမည်။နံပါတ်5လက်ခီးတွင်သွားလာရန်အတွက်လူအမည်ကြီးစိတ်များကိုအတက်နိုင်ဆုံးကူညီထောက်ပံ့ပေးသွားပါမည်။နံပါတ်၅မကြမ်းမမာဖြစ်နေသောသူများကိုလည်းမိမိတို့တွင်ရှိသောကြမ်းမာရေးဝန်ဆောင်မှုစောင့်ရှောက်မှုများဖြင့်အတက်နိုင်ဆုံးစောင့်ရှောက်မှုပေးသွားပါမည်။နံပါတ်၅မကြမ်းမမာဖြစ်နေသောသူများကိုလည်းမိမိတို့တွင်ရှိသောကြမ်းမာရေးဝန်ဆောင်မှုစောင့်ရှောက်မှုများဖြင့်အတက်နိုင်ဆုံးစောင့်ရှောက်ပေးသွားပါမည်။ဆိုတော့ဒါသည်အောက်တိုဘာလ31ကနေ2023ရက်စွဲနဲ့မြောက်ပိုင်းမဟာမိတ်ညီနောင်၃ဘော်ကနော်ထုတ်ပြန်တဲ့ကြေညာချက်ထမှာစက်ကောင်စီလက်အောက်ခံမြမတက်မတော်သားများအတွက်အထူးတိုက်တွန်းလို့ဆိုချက်အချက်၅ချက်အပြည့်စုံကိုကျွန်တော်ဖတ်ပြမယ်မိမိတို့ထံရောက်ရှိလာသောသူများအား၁အသက်အရွယ်လူကြိုးရေးကိုအထူးအာမခံပြီးလူကုန်သိက္ခာစက်သားကုန်သိက္ခာမထိခိုက်ရအောင်ဆောင်ရွက်ပေးသွားမည်၂ရည်သည့်ညံပန်းနှိပ်စက်မှုဖန်စီချုပ်နှောင်မှုမျိုးကမှမပြုတ်တော့ပါ။၃မိသားစုဆွေမျိုးများနဲ့အမြန်ဆုံးပေါင်းပြန်လဲပေါင်းစည်းခွင့်ရအောင်အတက်နိုင်ဆုံးကူညီဆောင်ရွက်ပေးသွားပါမည်။၄လမ်းကြီးတွင်သွားလာရန်အတွက်လိုအပ်မည့်ခီးစိတ်များကိုအတက်နိုင်ဆုံးကူညီထောက်ပံ့ပေးသွားမည်။၅မကြမ်းမမာဖြစ်နေသောသူများကိုလည်းမိမိတို့တွင်ရှိသောကြမ်းမာရေးဝန်ဆောင်မှုစောင့်ရှောက်မှုများဖြင့်အတက်နိုင်ဆုံးဆောင်ရွက်ပေးသွားမည်ဖြစ်ပါသည်။ဆိုတော့ဘလော့လူကြီးလူကောင်းဆံပြီးတော့မြတ်တာတရားရှေ့ထားတဲ့တိုင်းသားညီတော်မဟာမိတ်တပ်ဖွဲ့တွေလည်းဆိုတော့ကျွန်တော်တို့မြင်ရမှာဖြစ်တယ်เนาะလူကုန်သိက္ခာနဲ့အညီစစ်သားကုန်သိက္ခာနဲ့အညီเนาะနေထိုင်ခွင့်ပေးပြီးเนาะရှင်သန်ခွင့်ပေးပြီးဖန်စီချုပ်တာမှုမလုပ်ဘူးเนาะဒါတွေအကုန်လုံးဒါတွေအကုန်လုံးကိုအာမခံထားတယ်ဒါပြင်မိသားစုဆွေမျိုးတွေနဲ့လည်းတွေ့ဆုံခွင့်ဆုံးဒီပဲရအောင်ကူညီပေးမယ်ခီးစိတ်ကူညီပေးမယ်ဘလောက်ကောင်းလဲအတော့ခလာရเนาะခလာ143เนาะခလာ143ဒီလမ်းစဉ်ကိုရွေးသွားတယ်မလားမင်းအောင်လိုက်အတွက်ကိုအလကားအသက်အသေးမခံဘူးเนาะအသေးမခံဘူးအသေးမခံမင်းနဲ့ဒီလမ်းကိုရွေးသွားပြီးတဲ့သူတို့ရဲ့အချက်လေးပြုတ်လို့အတွက်ရွေးသွားဤသူကမျက်နှာမမူရင်ဒီကြာเนาะခင်ဗျားတို့ရန်သူဘက်ကတော့ဝိုင်းမတိုင်เนาะမြတ်တမတော်အတွက်မှရှိတော့နော်စစ်သားများတို့ဆိုပြီးတော့ပြောရတဲ့ခါလေးကိုပြန်လည်ဝင်ကြဖြစ်တယ်အဲ့တော့ဒီသတင်းစကားကိုလောလောဆယ်သုံးမဲ့ဖြစ်နေတယ်မြမတက်မတော်ကျွဲမှာရှိတယ်မြမတက်မတော်ကြီးမှာရှိတယ်သုံးမဲ့ဖြစ်နေတယ်တက်မတော်သားတွေကိုခုနကနော်ခုနကကျွန်တော်တို့မြောက်ပိုင်းညီတော်မဟာမိတ်သုံးတော်ရဲ့သတင်းစကားကိုပြန်လည်ပြီးတော့ဝင်ပြပေးပါနော်အားလုံးကအသက်အရွယ်ရှင်သန်ခွင့်ပေးမယ်နော်မြမတက်မတော်သားတွေအလင်းဝင်မယ်ဆိုရင်ရှင်သန်ခွင့်ပေးမယ်နော်ညမလေးစားမှုဘာမှမလုပ်ဘူးချုံတာမှုဘာမှမလုပ်ဘူးမိသားစုဆွေမျိုးတွေနဲ့ပြန်လည်ပေါင်းစည်းခွင့်ရအောင်အမြန်ဆုံးလုပ်ပေးမယ်။လက်ခီးသွားလာဖို့အတွက်ခီးစိတ်ပေးမယ်။မကြမ်းမမာဖြစ်နေလို့ရှိရင်စေကုပေးမယ်။အဲ့တော့ဒီသတင်းစကားကိုအားလုံးပဲ။နော်မြမတက်မတော်တွင်မှာရှိရဲ့။နော်ကမတော်သားတွေကိုနော်ကမတော်သားတွေကိုသတင်းစကားပါပေးပါ။နော်ယနေ့အချိန်ထိနော်သုံးမဲဟောင်းကြီးတွေမယုံထွက်နိုင်သေးတဲ့သုံးမဲဟောင်းကြီးတွေသုံးမဲ sorry သုံးမဲကြီးတွေသုံးမဲကြီးတွေနော်ရုတ်ခတ်ကြပါတော့ဒီညမဂျမ်းမစစ်တက်ချက်မှာမိမိရဲ့သားသမီးနော်မိမိရဲ့ခင်ပွန်းဇနီးမယားရှိမယ်ဆိုရင်အများဆုံးဆွဲထုတ်ကြတော့ယနေ့အချိန်ဒီအချိန်ခါကောင်းမယ်နော်ခလာရ143လုတ်သွားတယ်လို့ပဲအများဆုံးလုတ်လိုက်ကြတော့လက်နဲ့ချလိုက်ကြတော့ခလာ143ကဘာလုတ်တယ်လဲဆိုတော့ကျွန်တော်ကြားသလောက်သူတို့ဆက်သွယ်ပြီးတော့အညံ့ခံလိုက်တယ်နော်ဆိုတော့နောက်တက်စကန်တစ်ခုကကြတော့ TNL ကတက်သိမ်းတဲ့အချိန်မှာနော်သူတို့ကကြိုပြီးတော့စကန်တခုလုံးကိုအကုန်လုံးလက်နဲ့ဒီပါထားပြီးတော့ချပြီးတော့ထွက်ပြေးသွားတယ်ကျူပြီးတော့နော်ဒါလည်းတောင်းတာပဲအဲ့တော့အခွင့်အရေးကိုအမိယာစုတ်ကိုင်းညမတက်မတော်တို့မှာရှိနေတယ်နော်ပိတ်မိနေတဲ့ပုံကိုယ်တွေအခွင့်အရေးကိုအမိယာစုတ်ကိုင်းစုတ်ကိုင်းပြီးတော့
သာစက်တိုင်းပြီးတော့တော့မြန်မြန်ပြေးကြတော့မြန်မြန်ပြေးကြတော့နော်အဲ့ဒီအကြောင်းတရားအဲ့ဒီတရားစကားပြေးခြင်းနဲ့ကျွန်တော်ဂျူဂျူပါပါလေဂျူဂျူပါမှာနည်းနည်းပွားပြီးတော့ဝိုင်းပြီးတော့ကြည့်ပြီးတော့ကွန်မန့်ဝိုင်းရေးပေးကြပါဂျူဂျူကိုအခုတော့တော်တော်ဖြုတ်နေကြတာဟုတ်လားကျွန်တော် Facebook မှာလာပြီးဖြုတ်လို့ပြရအောင်ဆိုတော့တို့ဇနေတိတော့ဂျူဂျူမှာပွားပြီးတော့ရေးလက်တီးနေကျွန်တော်ဂျူဂျူနဲ့ပတ်သက်ရင်ဒီကကြာရင် strategy နောက်တစ်မျိုးပြောအောင်အခုတို့ကျွန်တော်က Facebook မှာလာပြီးတော့တို့ဖြုတ်လို့မရဘူးဆိုတော့တိတော့ Facebook တော်တော်လာမလို့ရဲတော့လာလို့လေကျွန်တော်ဟာကကျွန်တော်မပြုတ်ကြအောင်ကျွန်တော်စီစဉ်ထားလိုက်တယ်မာဒီကပြောင်းလိုက်တယ်ပေါ့နော်ဆိုတော့အခု YouTube မှာကျွန်တော်ရေးလဲဝိုင်းကြည့်နေတာအဲ့တော့ဒီနေ့ YouTube live ပါဆိုလို့ရှိရင်တတော်ခဏခဏပြုတ်ကြ YouTube မှာလည်းတွားပြီးတော့ comment ရေးခြင်း share ခြင်းအဖြစ်ကျွန်တော်ရဲ့ channel လေးပေါ့နော်မပြုတ်ချပါဘူး YouTube ကကျွန်တော် strategy မလုပ်ရသေးဘူးဒီနေ့ပြင်တာကျွန်တော် strategy ပြင်ပြီးတော့ကျွန်တော်လုပ်ဖို့အစီအစဉ်ရှိတယ်လုပ်မှာပါနော်ဆိုတော့စကောင်စီကတို့ကရှုံးလေเนาะတို့ရှုံးတဲ့တဲ့နေကိုပြည်သူတွေတိမှကြောက်လေအထူးသဖြင့်တို့ချဲမှာရှိတဲ့စခရခတွေတိမှကြောက်လေကိုเนาะဆိုတော့အဲ့ဒါကိုတို့ကမသိစီကျွန်တော်ဖြုတ်တာပေါ့ဗျာเนาะဆိုတော့ကျွန်တော်တို့ကလည်းအမှန်တရားဆိုတာကကျော်နေနေပြောနေနဲ့ YouTube မှာ sorry YouTube ကြောင့်ပြောနေနဲ့ Facebook ကိုကျွန်တော်ကအခုပဲပြောနေရသလားကျွန်တော်ကတော်တော်တို့လုံးလုံးမရဘူးပြောနေနဲ့ကျွန်တော် Facebook ကနည်းနည်းကွဲလွန်တာလीတိလားတဏှာပြုတ်ကြတာကျွန်တော်မသိဘူးဒီကောင်တွေမလွတ်ဘူးတော့ဒီကောင်တွေမလွတ်ဘူးဟုတ်ပြီဗျကျွန်တော်အရေးကြီးဆုံးသတင်းစကားအဲ့ဒါကတော့ကျွန်တော်အခုနောက်ဆုံးမှပြောရပါတော့เนาะအဲ့ဒီအရေးကြီးဆုံးသတင်းစကားကတော့ပြီးခဲ့တဲ့ရက်ပိုင်းကကျွန်တော်တို့ KIA ကเนาะ KIA ကကခေါင်းဆောင်ကြီးဖြစ်တဲ့ကျွန်တော်တို့လေးစားရတဲ့ဒုတိယဗိုလ်ချုပ်ကြီးဝမ်မော်နဲ့အင်တာဗျူးလေးပါအဲ့ဒါဒီလေးကတော့ကျွန်တော်ကချင်ပြည်နယ်သတင်းစုံဆိုတဲ့အချိန်မှာကျွန်တော်တွေ့တဲ့အချိန်မှာကျွန်တော်ဟိုပြန် share လိုက်တယ်ပေါ့နော်အဲ့ဒီကနေပြီးတော့တွေ့တဲ့ခါမှာကျွန်တော် share လိုက်တယ် share လိုက်တဲ့ခါကျတော့ကျွန်တော်ဘယ်သတင်းဌာနမှာကျွန်တော်မသိဘူးနော် share ထားကချင်ပြည်နယ်သတင်းစုံ page ကနေတွေ့လိုက်တော့နောက်တော့မှ interview ယူတဲ့လေသာနဲ့မိခွန်းလေးကိုနားထောင်နေတယ်ဟမ်ဒါဆိုရင်တော့ဘီဘီစီဖြစ်မှာတင်တယ်BBC ဘာမရှိမထင်နဲ့ဆိုပြီးတော့ကျွန်တော်စဉ်းစားလိုက်တာဟုတ်တယ်ဗျာမဟင်မလွဲဘူးနော်ဒါပေမဲ့တမိုးရှိတဲ့ဟိုအင်တာဗျူးလေးကိုမေးပေးတဲ့အတွက်မိတို့ပဲဆိုပါစေကျွန်တော် BBC ဘာမရှိကိုကျေးဇူးတင်ပါတယ်လို့နော်ဆိုတော့အမဘုချုပ်ကွမ်မော်နဲ့နော်အင်တာဗျူးသိတ်တမိုးရှိတယ်အတူတူဘုချုပ်ကွမ်မော်ဖြစ်ကြားထားတဲ့အချက်လက်ဒီအကြောင်းအရာတွေပေါ့ဗျာနော်ဆိုတော့ဒီမြန်မာနိုင်ငံရေးပေါ်စစ်မြင်မှုနော်အနာဂတ်ຫນွေဦးတော်လိုင်းရေးနော်ဆိုတော့ဒါတွေပေါ့ဗျာဒါတွေပတ်သက်ပြီးတော့ကျွန်တော်တို့မြင်ကြရတယ်တွေ့ရတယ်ဆိုတော့ဒါကတော့ကျွန်တော်တို့အများကြီးတတ်လို့ရှိတယ်နော်ဆိုတော့အဲ့ဒီမာမေဘွန်နေထဲမှာဆိုလို့ရှိရင်ဟိုဥစ္စာဗာလဲဆိုတော့ဘလို့တိုက်ပွဲတွေဆက်လက်ဆင်မှာမလဲဘလို့စည်ရည်စမှုတွေလုပ်မှာလဲဘာတွေဆက်လုပ်မှာလဲဆိုတော့ခါကြတော့ခဏစည်ရေးကောင်းဆောင်တရားကိုအဲ့လိုတော့မေးလို့မရဘူးလေနော်စည်ရေးကောင်းဆောင်ပြောကလည်းလိမ္မာပါနဲ့တော့ဘိုလ်ချုပ်ကဘိုလ်ချုပ်ကြီးကမောကလည်းလိမ္မာပါနဲ့တဲ့ခါကြတော့နော်အကုန်လုံးကိုလိမ္မာမှာပတ်ပတ်နဲ့နဲ့ခြေသွားနိုင်ပါတယ်နော်ဒါပေမဲ့တောင်းတောင်းမသိတဲ့လူငယ်ကလေးတရားနော်အခုမှမီဒီယာကိုဖြေဘူးတဲ့ UG လူငယ်လေးတရားပုံများအဲ့လိုသွားမေးလို့နော်ကိုယူဒီအလငယ်လေးကလည်းအမှန်တိုင်းပဲပူးစားပါတော့။တိတ်ပြီးတော့အရင်ကြီးနိုင်ငံရေးပရိယေတွေပါမကြော်ရသေးမီဒီယာကို handling ကောင်းကောင်းလင်းမလုပ်တတ်သေးဘူးဆိုလို့ရှိရင်ဒါကြောင့်စကားတွေမှတွေပါကုန်နိုင်တယ်။နော်ဒါကိုလည်းကျွန်တော် BBC Burmese ကိုမြတ်တာရက်ခံပြရစီ။နော်အဲ့ဒါမျိုးမေးခွန်းတွေကတော့အဲ့ဒါရန်သူအဖက်ကိုသွားပြီးတရေကိုတိုက်ရိုက်ဒီတရားနဲ့ပေးလို့ဖြစ်တယ်လို့နော်။နော်နောက်တစ်ခုထူးခြားချက်ကဘာလို့ကျွန်တော် BBC Burmese လို့ကျွန်တော်ပြောတာလဲဆိုတော့ normally ကဒါတော့မှဒါဘူးချုပ်ကမဟုတ်ဘူးနော်ဒီတန်ကတော်တော်တုံးလေးက okay နေတာ BBC
ဒီဘာမစ်ကတချို့တချို့တော့အင်တာဗျူးရဲ့ပုံစံတွေကအင်တာဗျူးရလည်းမတူဘူးတရားခံစစ်တာလားအမှုစစ်တာလားဆိုတဲ့ပုံပေါက်ဘာသာကျွန်တော်ဒီတိုင်းမပြောတာပါနော်အဲ့မှာကျွန်တော်ယနေ့ရဲ့မိတ်ဆွေတွေလည်းရှိပါတယ်နော်ဒါကဘူးစီဘာမစ်ကအထာနဲ့ဒီပါတယ်ဗျာနော်ဒါမဲ့မသိလို့ရှိရင်တော့အမေရိကန်ရဲ့လူကအောင်တတ်နဲ့နော်တရားခံစစ်တယ်လို့အမှုစစ်တယ်လို့မယုံလို့ပဲမေးတယ်လို့အဲ့တော့နော်အဲ့တော့ကျွန်တော်ကပြောတော့အရေးကြီးဆုံးကကနကဘုချုပ်ပွန်မော်ရဲ့နော်ဘုချုပ်ပွန်မော်ရဲ့ဟုတ်ပါတယ်ဘုချုပ်ပွန်မော်ကြီးငင်းနဲ့ဖြည့်သွားပါတယ်နော်တည်ငင်းလေးနဲ့ဖြည့်သွားပါတယ်အဲ့တော့ဘုချုပ်ပွန်မော်ဆိုတာတော်လေးသမားစစ်စစ်ကြီးနိုင်ငံကောင်းဆောင်ကြီးစစ်စစ်ကြီးဆိုတော့အကုန်လုံးဖြည့်သွားနေတယ်အဲ့မှာကျွန်တော်အဓိကပါဗျာနော်အဓိကကျွန်တော်လဲရလိုက်တဲ့သတင်းစကားတွေရှိပါတယ်နော်ဆိုတော့အဲ့ဒါကဘာလဲဆိုတော့မြမလူတော်လိုက်ရေးသည်ပုံမှန်အားဖြင့်နော်ကျွန်တော်နားလေတဲ့ပုံစံနော်မူရဲ့အဘော်သည် BBC ဘာမစ်ကတင်ထားတာရှိတယ်နားထောင်ပါနော်နော်မူရဲ့အဘော်ကတော့ BBC ဘာမစ်ကရှိပါတယ်နားထောင်ပါကျွန်တော်နားလေတော့လေကျွန်တော်ပြန်ထည့်ပြမယ်ကိုလွန်မှုချင်းကျွန်တော်တောင်းဖြစ်တယ်ဘိုဂျိုကြီးကွမ်မော်ရဲ့အဘော်သည်BBC Bamis သာရှိတယ်ကျွန်တော်ခုနကကချင်ပြည်နယ်သတင်းစုံနော်ဘိုဂျိုကွမ်မော်ရဲ့အင်တာဗျူးလေးဟာကိုကျွန်တော်ပြန်ရှာတာအဲ့ဒီဟာက report ကြည့်ပြီးပြတ်သွားလားမသိမတွေ့တော့နော်အဲ့တော့ကျွန်တော် BBC Bamis ကဟာကိုကျွန်တော်ပြန်ရှာပြီးတော့ကျွန်တော်ရဲ့ page နဲ့နော် YouTube မှာပြန်ရှာပေးမယ်နော်ပြန်ရှာပေးမယ်ဆိုတော့ကျွန်တော်နားလေ like တော့သည်တော်လိုက်ဆိုတာသည်ကျွန်တော်လူတော်လိုက်ဆိုတာသည်နော်ငန်းနဲ့ပေါ့နော်ငန်းနဲ့တပူမချပေးလို့ဆိုတဲ့သတင်းစကားကျွန်တော်ရလိုက်တယ်နော်တရေစကကျွန်တော်ရလိုက်တယ်ဆိုတော့အခု3နှစ်နေပါနော်ကျွန်တော်တို့9နှစ်ထဲဟိုမကြပြင်စတဲ့ခုနောက်တစ်ခုကမြန်မာပြည်မှာရှစ်အဆက်အနာရှင်စနစ်အဒါမဟုတ်လို့ရှင်အနာရှင်စနစ်ချေမုံရေးဆိုတဲ့စကလုံးကိုမသုံးမနဲ့ချုပ်ငင်းရေးဆိုတဲ့စကလုံးကိုသုံးသွားတယ်ဒါကိုလေအထူးပြန်ပြီးရှင်းသွားတယ်အဲ့တော့ကျွန်တော်ဘုဂျုံဘွားမရှိမှာဗမာစကားလာသိပါတယ်ဗျာဘုဂျုံဘွားမရှိမှာလာတော့အထူးသဖြင့်ဗမာစကားကျွန်တော်ဗမာစစ်စစ်တရားပါကျွန်တော်ဗမာစကားလာသိချင်ပါတယ်ဗျာနော်နော်ဘုဂျုံစကားလုံးလေးတွေကသုံးသွားတာလားနော်ချိန်မုံကြီးလို့မသုံးဘူးတဲ့နော်ချုပ်ကြီးကြီးပေါ့ဒီချုပ်ကြီးကြီးလမ်းစကားသွားဖို့နော်ဘလုံးနည်းနဲ့မဆိုကျွန်တော်တို့ချုပ်ကြီးကြီးနော်အဲ့ဒါချုံငင်းရေးဆိုတော့လက်ရက်ကဒေါ်လာရေးကလုံနေရင်တလန်းနဲ့တစ်ဖက်ကလည်းတို့နိုင်ငံရေးလမ်းစဉ်နဲ့ပတ်သက်ပြီးတော့အဲ့ဒါနဲ့စိတ်တစ်ပိုင်းလေးပေါ့စဉ်းစားစရာလေးပေါ့နော်အရေးကြီးဆုံးကချုံငင်းသွားဖို့နော်ဟုတ်လားနောက်တစ်ချက်ကျွန်တော်တို့ဒါအရေးကြီးတယ်ဒါကကျွန်တော်တို့တိုင်းသားညီကူမောင်နှမတွေဘက်ကတိုင်းသားလူကျေးဇူးလို့ကျွန်တော်ပြောမယ်ဗမာမဟုတ်တော့တိုင်းသားညီကိုမောင်နှမတွေဘက်ကเนาะကျွန်တော်တို့2015လောက်ခဲကနောက်ဆုံးတိုင်းမင်းခေါ်မလားဝန်နင်းခေါ်မလားခေါလောင်းထူတယ်ပြောမလားဝန်နင်းခေါ်မလားပေးထားပြီကျွန်တော်အဲ့အင်တာဗျူးထဲမှာကြားလိုက်တဲ့ဟာကျွန်တော်မိုက်ပြင်ပြီเนาะကျွန်တော်မှတ်မိတဲ့လောက်ဆို2025ပေါ့ဗျာเนาะ80ဆိုလိုချင်တာဒီလိုပြဖက်ဒရယ်ရေးနဲ့ပတ်သက်ပြီးတော့ပြောတဲ့နေရာမယ်နော်ဖက်ဒရယ်ရေးနဲ့ပြောတဲ့အခါမှာကျွန်တော်တို့လိုချင်တာကစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုနော်ဖက်ဒရယ်ပြည်ထောင်စုနော်ဟုတ်ကဲ့ဗျမင်္ဂလာပါဗျမခင်မွေးနော်ဖက်ဒရယ်ပြည်ထောင်စုကိုလိုချင်တယ်ဆိုတာကိုပြောတယ်အားလုံးပဲတော့ပြည်သူတွေအကုန်လုံးလည်းမင်္ဂလာပါနော်မင်္ဂလာပါကျွန်တော်တယောက်ဖြစ်စီတမ်းပဲခေါ်လို့ရှိရင်ကျွန်တော်ဥစားဒီနေ့ live ကကျွန်တော်နာမည်ခေါ်ရမယ်ကျွန်တော် like တင်းစားပြောဒီလိုလုပ်အောင်ဗျာကျွန်တော်ပြည်သူတွေနဲ့လည်းစကားပြောလို့ရအောင်တရက်လောက်လေဒီလိုလုပ်အောင်ကျွန်တော်ဒီဇင်ဘာလ31ရက်နေ့เนาะဒီဇင်ဘာ31ရက်နေ့ကျွန်တော်ဒီမှာစပြီးတော့တနေ့ကို live ထိုင်တယ်ထိုင်ပြီးတော့အကုန်လုံးတက်လာခဲ့တက်လာခဲ့ပြီးတော့ကျွန်တော်နိုင်ငံအကြောင်းထည့်ပြီးเนาะနိုင်ငံအကြောင်းတော့မပါဘဲတော့မနေပါဘူးပါမှာပေါ့เนาะမင်္ဂလာပါကြီးနဲ့ထိုင်ပြီးပြောပြီးနှုတ်ဆက်မယ်အကုန်လုံးဖွင့်ပေးပြီးတော့စကားပြောမယ်တခြားလုံးထိုင်တယ်ဘယ်လိုလဲเนาะနောက်တစ်နေ့မှလည်းဒီထိုင်မယ်ဗျာနော်ထိုင်ပြီးတော့အကုန်လုံးကိုကျွန်တော်ထိုင်မယ်သဘောတူလားသဘောတူရင်တူပါတယ်လို့နော်ကျွန်တော်ကတော့အစ်စင်းနော်
YouTube က Facebook က live တစ်ခုတပြိုင်တည်းဖွင့်ပြီးတော့ကျွန်တော်က live ကိုထိုင်ပြီးတော့ပြောနေမှာအဲ့ဒီကြလို့ရှိရင်လုံးဝကိုတင်လာလေးကျွန်တော် New Year ဒုစရပေါ့ 31st December ဟောနောက် first of January ရောကဟိုရုံးလဲပိတ်တယ်လေကျွန်တော်လည်းနားမလိုက်ပဲအဲ့ဒီအမှဒီနေ့ကျွန်တော်ရုံးရုံးသွားမှာတော့နေမကောင်းနော်ကျွန်တော်မသွားတာအားကြောင့်မနေနိုင်ဘူးအိမ်မှာနေတော့လေ live ကတက်ဖြစ်အောင်တက် Christmas Day Christmas Day လဲအဲ Christmas Day ကြတော့ဟိုတချို့ခရစ်ယာန်ကြီးကမမတွေမအားဘူးပေါ့နော်မအားဘူးဆိုတဲ့အခါကျတော့30ရက်နေ့ကျတော့အကုန်လုံးဘာသာပေါင်းစုံအကုန်လုံးတွေ့လို့ရတယ်တွေ့လို့ရတယ်ဆိုတော့ကျွန်တော်နယူးဇီလန်မှာရှိတဲ့ညီကောင်မောင်တွေကနေစပြီးတော့နော်အော်အော်စီစင်ကာပူနော်ဒီဘက်ဒီဘက်ဒီဘက်အိန္ဒိယပါကစ္စတန်မီဒယ်အီးစ်ဥရောပပြီးလို့ရှိရင်ဒီဘက်ကျွန်တော်တို့ဆက်သွားဆက်သွားဆက်သွားဟိုဘက်အမေရိကကနေဒါပေါ့ဗျာကျွန်တော်အဲ့နေ့ကျလို့ရှိရင်တနေ့ကုန်ထိုင်မှာတညလုံးထိုင်မှာဘယ်လိုလဲအကုန်လုံးတပြိုင်တည်းကျွန်တော်လာပြီးတော့ join ကြလာ join ကျွန်တော်စကားပြောမယ်အားလုံးနဲ့နော်စကားပြောမယ်မင်္ဂလာပါအားလုံးနဲ့ဆက်မယ် Happy New Year ဆိုပြီးတော့နှုတ်ဆက်မယ်လို့လည်းဗျာအဲ့ဒီ season ကျွန်တော်ချလိုက်မယ်နော်အားလုံးနဲ့သဘောတူလားနော်အကုန်လုံးကိုကျွန်တော်တို့အဲ့ဒီနေ့မှာကျွန်တော်တို့ခွန်အားသက်တင်နေအဲ့အချိန်မှာကျွန်တော်တို့မြန်မာပြည်မှာလည်းဗတိသိနိုင်မလားအောင်ပွဲရပြီရပြီနေရပြီနေမှာပေါ့ဟုတ်တယ်ဟုတ်နော်သဘောတူလားမဟုတ်ကျွန်တော်ကဒီသွားလေဒဇမုလားပြည့်နေ့မဟုတ်ဘူးလေဟိုဥစ္စာဒီဇင်ဘာလ31ရက်နေ့ဒီဇင်ဘာ31 2023ပြီးလို့ရှိရင်ဟိုဇန်နဝါရီလ1ရက်နေ့2024အဲအဲ့လိုမျိုးပေါ့ဗျာဖြစ်သွားအောင်ဒါအဲ့ဒီကြာကျွန်တော် live ကိုထိုင်မယ်ဗျာတောက်ဆက်နိုင်တဲ့လောက်တောက်ဆက်ထိုင်မယ်ကျွန်တော်ဘယ်လောက်ကြာကြာထိုင်နိုင်မလဲထိုင်ကြည့်တာပေါ့ဗျာနော် okay နော်မေးချင်းနော်တကယ်ဟိုတခုတော့ရှိရနော်ကျွန်တော်ဟို9မိနစ်10မိနစ်ခုနတိနာတော့ထပ်သွားမယ်နော်မဟုတ်ဘူးသမိုင်းလေးပါလေးသွားစားမလို့နော် okay ဆက်ပြောမယ်ခုနကဟိုဗိုလ်ချုပ်ကြီးကမော်ရဲ့သတင်းစကားလေးကြီးကျွန်တော်ပြန်ပြီးတော့ဝင်ညတယ်ကျွန်တော်နားလေတယ်လို့ဗိုလ်ချုပ်ကြီးကမော်ဆိုတာကတော့တော်လိုင်းသမားဆစ်ဆစ်တယောက်ဖြစ်တယ်နိုင်ငံသမားဆစ်ဆစ်တယောက်ဖြစ်တယ်မန္တလေးတက်ကတော့အကြောင်းပြီးသွားတယ်ဗမာစကားကိုကျွန်တော်တို့ဗမာထည့်စားရင်ပိုကျွမ်းကျင်တဲ့ပုံကိုပြောလို့ရတယ်ကျွန်တော်တော်လိုင်းရင်းကိုနှလုံးသားနဲ့ယဉ်ပြီးတော့လုပ်နေတယ်လို့ကျွန်တော်ခံစားလို့ရတယ်နော်ဒါကကျွန်တော်နားလေသလားပြောတာကျွန်တော်ဘူအောင်တယ်လောက်အောင်ဟင်ဘူအောင်တယ်ဆိုလို့ရှိရင်ဘူအောင်တယ်လောက်အောင်ဆိုကျွန်တော်ပြောပြအော်လေသူတပည့်ဆရာမကိုပြောတဲ့စကားရှိတယ်နိကျွန်တော်အားကြတခါကြောက်ရှင်ကျွန်တော်လိုက်တယ်မှာဘလို့တဲ့တွေ့သလားခပ်သလားယာမဆိုတာကဟိုဘူအောင်တဲ့စကားတဲ့ဟာကိုကျွန်တော်ပြောလိုက်တာနော်ကျွန်တော်ညီယာမကိုပြောတာမဟုတ်ကျွန်တော်ယာမဆိုရင်ညီမရှိဘူးနော်ကျွန်တော်ဆက်ပြောမယ်ဘိုးချုပ်ကြီးကတော့တော်လိုင်းကိုနှလုံးသားနဲ့ရိတ်ခတ်ပြီးတော့လုပ်နေတော့ကျွန်တော်နားလေတယ်အဲ့တော့အဲ့2015ဝင်းချင်လောက်ကနော်ချင်ပါရဲ့2020ဝင်းချင်လောက်ကချင်ပါရဲ့ NCD ဘာတွေလုပ်တဲ့အချိန်မှာနော်ဒီတိုင်းလာညီကောင်မတွေကပြောထားတာရှိတယ်နော်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနော်တက်မတော့ကာဝဲဦးစီးချုပ်ကိုပြောထားတာရှိတယ်လို့ကျွန်တော်နားလေတယ်အဲ့ဒါကဘာလဲဆိုတဲ့အခါကျတော့ဒီတိုင်းလာညီကောင်မတွေဘက်ကနော်တကယ်လို့ဖက်ဒရယ်နဲ့သွားတယ်ဖက်ဒရယ်နဲ့သွားတယ်နော်ဖက်ဒရယ်ဆိုတာကမ်းမြေဒေသအကောင်လုံးပြည်တော်စုအနေနဲ့နေကြတယ်ဒါကမှမဖြစ်အောင်မလုပ်နိုင်ဘူးဆိုရင်တိုင်းလာညီကောင်မမတွေဘက်ကအတက်နိုင်ဆုံးစောင့်နိုင်2025အလုံးစုံပဲတဲ့အဲ့ဒီကဲကျူပြောထားတာနော်ခင်ဗျတိုင်းလာတွေဘက်ကမဟာဗျူဟာနဲ့ရှေ့ပလန်နဲ့ပြောတာနော် never ending ဇံပြောကြီးမဟုတ်ဘူးတက်ကတိတယ်2025လေယုတ်တော်လေးဆိုတာဂျာထဲမှာပေါ်လာလို့ဒီပေါ်မှာပြောင်းလဲပြီးတော့မဟာဗျူဟာတွေပြောင်းလဲပြီးတော့ပြင်ဆင်ပြီးတော့လုပ်သွားတာနော်ဆရာတော်တွေ့ရတယ်ဆရာတဲ့အဲ့လိုညီကောင်မတွေဒီခွဲထွက်ချင်လို့မဟုတ်ဘူးသူစစ်စစ်လုံးလုံးနဲ့နေချင်တယ်ပီတောင်စုအနေနဲ့နေချင်တယ်ဒါကိုယနေ့ဒါကိုယနေ့ပြည်သူအလုံးကိုသိစေခြင်းနဲ့ညမတက်မတော်ထဲမှာရှိတဲ့ဝါဒမိုင်းတိုက်ချင်းခံထားရတဲ့စစ်သားဆစ်စစ်တွေကိုသိစေခြင်းနဲ့ဖက်ဒရယ်ဆိုတာခွဲထွက်ခြင်းမဟုတ်တော့ဘူးတိုင်းသားညီကိုမောင်နှမတွေအလုံးကလည်းပြည်တော်စုတူတူစစ်စစ်လုံးလုံးညီညွတ်ညီညွတ်ကြဲကြဲဂျန်ဒီကြီးများနဲ့ကိုပိုင်ကြမ်းခွင့်နဲ့နေခြင်းလို့ဒီလောက်ထိပြီးခံပြီးတော့စောင့်ဆိုင်နေကြဖြစ်တယ်ဆိုတာကိုသိစေခြင်းနဲ့အထူးသဖြင့်ညမတက်မတော်ထဲမှာရှိတဲ့တက်မတော်သားဆစ်စစ်တွေဒီသတင်းစကားကိုကြားစေခြင်းဘုဇုံကြီးကမှအတိလည်းပြောထားတာဖြစ်တယ်။
တော့အဲ့ဒါကဘာကျွန်တော်တို့ရအောင်မဆောင်ကျင်းနိုင်လို့ရှင်အလွန်ဆုံးဆောင်နိုင်လို့ရှင်2025ဆိုတဲ့ခါလေးရှိတယ်ဒီမှာဘုချုပ်ကတော့အထူးပြုပြီးပြောသွားတာကပြည်ထောင်စုဖက်ဒရယ်ပြည်ထောင်စုအဲ့မှာမြန်မာဆိုတာမပါဘူးနော်ပြည်ထောင်စုမြန်မာဖက်ဒရယ်ပြည်ထောင်စုအနေနဲ့မပေါ်ဘူးဒါကိုလည်းကျွန်တော်တို့လက်ခံတယ်ဘာကြောင့်လဲဆိုတော့မြန်မာပြည်ဘာကြီးလဲကျွန်တော်ဗမာဆိုတာဒီလူမျိုးကျွန်တော်ဒီဗမာလူမျိုးကျွန်တော်ဒီဗမာတိုင်းရင်းသားမြမဆိုတာကမာလာဂျမ်ပစစ်တက်ဗန်းရွှေဂျမ်ပစစ်တက်နေဝင်ဂျမ်ပစစ်တက်အဂျမ်ပစစ်တက်ခေဆဆတ်ကတိုင်းတိုင်းကြီးကိုဘုံမန္တမတွေကပြည်သူလူထုကိုဗမာတိုင်းရင်းသားတွေကရရှိပြည်သူအပေါင်းကိုနားလေပါရိုက်ပြီးတော့နော်တို့အာဏာတည်နေရေးအတွက်လက်ကွက်လုပ်ပြီးခုလုံးလုပ်ဖို့အတွက်တုံးထားတယ်အမည်နာမတစ်ခုသာဖြစ်တယ်အဲ့တော့ဗမာပြည်ဗမာစာပြည်ဗမာစာဖြစ်တယ်မြန်မာစာမဟုတ်ဘူးအဲ့တော့ဗမာစာပြည်ဗမာစာမြန်မာစာမဟုတ်ဘူးဟုတ်တယ်နော်ကျွန်တော်ဗမာစကားပြောနေတာမြန်မာစကားပြောနေတာမဟုတ်ဘူးလောလောဆယ်အနေထားကြီးက Union of Burma လို့ခေါ်တဲ့အတွက်ကျွန်တော်ဒီမြန်မာနိုင်ငံသားဗမာလူမျိုးတယောက်လို့ပြောပြရတယ်နော်ဟာဆိုတော့ကဘုဇုတ်ကံဘောကဒါကူလေဖတ်မှန်ပြီးတော့သူမိမောင်းထိုးပြသွားတယ်မြန်မာဆိုတဲ့နှစ်စလုံးမသုံးဒါကူလေကျွန်တော်တို့ထောက်ခံတယ်မြန်မာလို့သုံးလို့ရှိရင်သွားကြရင်ဗမာလူမျိုးတစ်မျိုးတည်းကြီးဆိုတဲ့တိုင်းပြည်ဆိုတဲ့ပုံရိပ်ကိုဖြစ်မဲ့စားမြန်မာအိမ်မှာရှိတော့တိုင်းသားလူမျိုးစုတွေလက်ခံလို့ရမယ်လက်ခံနိုင်မယ်နော်လက်ခံနိုင်မယ်အမည်နာမအသက်တစ်ခုကိုကျွန်တော်တို့ရွေးချယ်ပြီးတော့နာမည်ထက်တိုင်းပြည်ငင်းကြတာရပူပါပူရေးကြည့်တယ်အဲ့တော့ကျွန်တော်တို့တွေအကုန်လုံးကိုယ်မှာရှိတဲ့အမျိုးအမြင်သဘောထားကြီးမှုတွေကိုကန့်ဆွဲပြီးတော့အနာဂတ်ကိုလှပဖို့စစ်ဖို့လိုအတွက်အမည်သက်တစ်ခုနဲ့နိုင်ငံသက်တစ်ခုထူထောင်ကြမယ်မြန်မာဆိုတာဒီဗမာလူလူမြန်မာလူလူဖြစ်နိုင်တဲ့အတွက်မသုံးဘူးဆိုလို့ရှိရင်ကျွန်တော်ဗမာတယောက်အနေနဲ့အပြည့်အဝထောက်ခံတယ်နော်ဒါကိုကျွန်တော်ပြောချင်တယ်အရေးကြီးတာကကျွန်တော်တို့တိုင်းပြည်ကြီးညီညွတ်မှုတာယာမှုဝါပြောမှုစိတ်လက်မှုစူပြေမှုအနာဂတ်တွေလှဖို့ကျွန်တော်တို့တွေနှစ်ပေါင်း80တော့80လူမွေးလူတော်မှာပြောင်းကြပါကျွန်တော်တို့မြန်မာနိုင်ငံသားဖြစ်ရတာဒီနိုင်ငံတကာမှာတော့မြန်မာပြည်တွင်းမှာပါလူမွေးလူတော်မှာပြောင်းနော်အဲ့တော့ဒါကိုအမြန်ဆုံးချုပ်ငင်းမှုတို့အတွက်ကျွန်တော်တို့တွေလုပ်ကြကြိုင်ကြမှာဖြစ်တယ်နော်ဒါကိုလည်းကျွန်တော်တင်ကြစမ်းဆိုတော့နောက်တစ်ခုပေါ့ကျွန်တော်စိတ်ဝင်စားတာလည်းတော့ပိုင်းရတဲ့ပတ်သက်ပြီးတော့ KIA AI ဝက်ဘူဝါဒကိုလည်းဆိုတော့ကြားလိုက်တယ်ကြားလိုက်ရတဲ့အချိန်မှာကျွန်တော်တို့ဟုတ်ပါတယ် AA တို့ channel တို့ဆိုတာကနော် channel ပေါ့ဗျာအထူးသဖြင့်နော်အားလုံးပေါ့အဲကျွန်တော်မမေ့တလို့ဆိုတော့တိတိကျဆို AA နဲ့ channel လေးဒီကျွန်တော်တို့ laser မှာပဲမြူပွားပြီးတော့ကြီးပြင်းလာတယ်အရွယ်ရောက်လာတယ်တိုင်းတလက်နဲ့ကြောက်ဆိုတော့လက်ထပ်ပတ်မှုနဲ့ပတ်သက်ပြီးတော့ကိုညုတ်ကမကဘာဖြစ်လဲဆိုတော့ကျွန်တော်တို့တိုင်းသားတွေကဖက်ဒရယ်ဆိုတာကလက်နဲ့တောင်းယူမှရတာဖြစ်တဲ့အတွက်တိုင်းသားတွေကိုကျွန်တော်တို့သဏ္ဍန်ပေးတာတွေလက်နဲ့တက်ဆက်ပေးတာတွေလုပ်တယ်ဆိုတာကိုဖြေချသွားတယ်ရုပ်တော်လည်းရေးမှာတော့ NUG MOD ကိုပေးတယ်ဆိုတဲ့အမျိုးကိုကျွန်တော်ကြားတယ်ကိုညုတ်ကမအင်းနဲ့ချက်ပြီးမဖြစ်တော့လေတခြားဒီဘက်ကတချို့เนาะလက်နက်ကိုက်တက်ဖွဲ့ကြီးဘလက်စင်ကြီးရတယ်ဆိုတော့ကျွန်တော်ပြည်ဒီနေရာမှာတခုကလေးပေါ့ဗျာเนาะတခုကလေးကျွန်တော်ပြပြချင်တာကဒီဘက်လူဦးတော်လည်းရေးကြတော့တဲ့ပြည်သူတရအောင်ကဒေါ်လာဖြစ်တဲ့အတွက် NUG MOD ကိုထောက်ပံ့နေဆိုတော့ဘုချုပ်ကမော်ရေပြောတဲ့စကားနဲ့ KIA KIO ရဲ့ policy ပေါ့ဒီနေရာမှာကျွန်တော်တို့ energy ဆိုတာကတော့ energy ကနေပေါ်ပေါက်လာတာပေါ့ဆိုတော့တစ်ဖက်ကကျွန်တော်တို့ဗမာတိုင်းရင်းသားတွေ
မိမိရဲ့ကိုပိုင်ခွင့်ရကိုတိုင်ပြဖန်းထုတ်ရန်အတွက်ကိုပိုင်ခွင့်ရတွေအတွက်လက်နက်စွဲကြိုက်ပြီးတော့တော်လန်တိုက်ပွဲဝင်တဲ့အတွက်ဗမာပြည်လက်တိုင်းသားဖြစ်တယ်ဆိုတာပေါ့ဘိုးချုပ်ကမောကချင်တိုင်းသားတောင်းဆောင်ကြီးအားလုံးကိုကျွန်တော်ဒီနေရာကနေပြီးတော့လေးလေးနက်နက်ပြပြချင်တယ်အဲ့တော့ဗမာတွေကလည်းတိုင်းသားတစ်မျိုးပါအဲ့တော့မြေပြင်မှာရှိတဲ့ဒေသခံကာကွယ်တပ်ဖွဲ့အထူးသဖြင့်ဒေသတာဆိုင်ရာကာကွယ်တပ်ဖွဲ့အများစုဒီဗမာတိုင်းသားတွေဖြစ်တဲ့အတွက်သူတို့တွေရဲ့လူအမှုကိုလေ KIA KIO အနေနဲ့ဘလစင်းနဲ့ကောင်းချီပေးပေးပါပြောထောင်ပေးပါကိုကျွန်တော်တင်ပြအဲ့ဒါလေကျွန်တော်တို့ဒေါ်လာရေးစာရေးကျွန်တော်တို့ကြားပါတယ်เนาะဟုတ်ကျွန်တော်တို့ဒီ MOD အဲ့ဒီကိုပဲတက်ဆင်ပေးတယ်ဆိုတော့ကျွန်တော်ကြားတယ်နောက်တစ်ခု PDF တွေရဲ့အရင်ချက်နဲ့ပတ်သက်ပြီးတော့ဘုချုပ်ဘာမှပြောသွားတဲ့ခါလေးကျွန်တော်တို့နောက်ထောင်လိုက်ရတယ် PDF တွေကအခုချိန်မှာဆိုရင်တဲ့เนาะကိုယ်ချက်တော့ကိုယ်ကူရက်တည်နိုင်တဲ့အစီအစဉ်ကိုရောက်သွားပြီဖြစ်ပါတယ်ဆိုတော့လေဘုချုပ်ဘာမှပြောကြားသွားတာကျွန်တော်တွေ့ရပါတယ်ဒီဟာတွေတော့လည်းကျွန်တော်တို့ကျေးဇူးတင်တယ်တော့ကျွန်တော်ထပ်ပြန်ပြချင်တာက NGD NLD background ကလာတာဖြစ်တယ် legitimacy ဆိုတဲ့ရွေးကောက်ပွဲဘက်ကလာတဲ့အရာဖြစ်တယ် NGD အစိုးရဖြစ်တယ်ဒါကလက်ခံတယ်ကျွန်တော်ဒေါ်လာကြီးရဲ့ဘက်ရဲ့ဘက်ကဖြစ်တယ်ဒါလည်းဟုတ်တယ်တော့ကျွန်တော်ဒီသဆန်ကာဝေးအဖွဲ့အသီးသီးဒီသဆန်ကာဝေးအဖွဲ့အသီးသီးဘမတိုင်းရင်သားလွတ်မြောက်ရေးတပ်ဖွဲ့တွေဖြစ်တယ်ဆိုတာကိုလေဒီနေ့ဒီခါမှာကျွန်တော်ထပ်မယ်ပြန်ပြချင်တယ်။မျက်စိနဲ့မြင်အောင်ကျွန်တော်တင်ပြရမယ်ဆိုလို့ရှိရင်ယနေ့ကျွန်တော်တို့အညာတကြောမကွေးအလေတကြောအခြေတကြောเนาะအဲ့ဒီမှာရှိတဲ့ဒေသဆိုင်ရာကာကွယ်အဖွဲ့အသီးသီးလေးတွေဒီလွန်ခဲ့တဲ့နှစ်ပေါင်း30ကဘုချုပ်ထွန်းမြတ်နိုင်တို့တငယ်ချင်းတစုလွန်ပေါင်းနှစ်ပေါင်း30ကဘုချုပ်တိုင်းကျော်တို့ရဲ့တငယ်ချင်းတစုအဲ့လိုမျိုးတငယ်ချင်းအစုလေးတွေຢາບ້ານຍາສໍຜິດດີແຫຼະລູມຽນជីໄລແຫຼະສູ້ຍິນໂຕລູດີໂຕລູດີກະແຫຼະບໍມາຕາຍຕາດີຜິດပါລະໂຕລູດີດີບໍມາຕາຍຕາດີຜິດပါລະສູ່ດາດີມຽນជីແຫຼະສູ່ລູຊິແຫຼະນາອະນາແກ່ມຽນມາជីບໍ່ເຈົ້າປົ່ງພໍແດ່ຄາມາດໍບໍມາຕາຍຕາໂຕເຈົ້າລູໂອເວີລຸບແບບຜິດດອກບໍນໍຍັດສິມາຫມောက်ດອກບໍອາລະດີບໍມາຕາຍຕາດີກໍແຫຼະຍົງជីລູຢາໄດ້ກູອະກູຍີ້ດ້ວຍກູຍະຟາດຣີຍີ້ດ້ວຍເຈົ້າລູတိုက်ပွဲဝင်တဲ့အတွက်ဗမာတိုင်းရင်းသားတွေကိုလည်းတက်ဆင်ပေးကြအဖြစ်ကောင်းချီးဘလက်စီပေးပါလို့ဒီနေရာမှာတော့ကျွန်တော်ပြပြချင်တယ်ဗမာတိုင်းရင်းသားဖြစ်ပါလေကျွန်တော်ဒီဗမာပါသို့တော့ဗမာသည်အခွင့်အရေးတွေကျွန်တော်တို့ဆုံးရှုံးနေတာတိုင်းသားလူမျိုးတွေလည်းတချို့မမြင်ကြဘူးဘာကြောင့်မမြင်ကြလဲဆိုတော့စနစ်တကျလို့အစီအစဉ်တကျနဲ့အာဏာရှင်ဆက်ဆက်ကနေဝက်လက်ထက်ကစပြီးတော့ဖျက်ခဲ့ဖြောက်ခဲ့လို့ဖြောက်ခဲ့လို့ဗမာနဲ့ဂျန်နဲ့တိုင်းသားလူမျိုးတွေကိုဖြတ်တယ်ဖြောက်တယ်ပြီးတော့ရန်တိုက်ပြီးတယ်အချင်းချင်းစစ်ဖြတ်ခိုင်းတယ်ရန်ဖြတ်ခိုင်းတယ်ဗမာရဲ့ identity ကိုဖြောက်တယ်ဗမာကကိုယ့်ကိုယ်ဗမာမမသိမြန်မာမမသိတွေဖြစ်အောင်လုပ်တယ်ဗမာစကားလားမြန်မာစကားလားမသိအောင်လုပ်တယ်တိုင်းသားကြီးကိုမောင်နှမတွေကြားထဲမှာလဲဗမာလားမြန်မာလားရန်သူကဗမာလားရန်သူကစက်တလားဆိုတော့မကွဲပြားเนาะအဲ့လိုကြည့်အောင်ဖြစ်ခဲ့တဲ့အနေအထားတွေဖြစ်ခဲ့တယ်ဆိုတော့အကကြတော့ယနေ့အချိန်ဗမာပြည်တဲ့ဖော်ထုတ်ရေးဗမာကိုစားပြုနေမြေပေါ်ပေါက်ကြီးပြောလာတဲ့ခါပါတော့မနှဲကိုကိုယ့်ရဲ့အခွင့်အရေးကိုပိုင်ကြထမ်းပွင့်တာမှာမနှဲကိုပြောနေရတဲ့အနေအထားတစ်ခုကြီးရောက်လာတာကိုကျွန်တော်တို့တွေ့ရပါတယ်ဒါဒီဘာကိုပြတာလဲဆိုတော့ဗမာတိုင်းသားတွေရဲ့ဗမာတိုင်းသားတွေရဲ့เนาะဗမာတိုင်းသားတွေရဲ့ကိုပိုင်ပြထမ်းပွင့်ကိုပိုင်အခွင့်အရေးတွေကိုစနစ်တကျเนาะဗမာတိုင်းရင်းသားတွေရဲ့ characteristic identity အဲ့ဒါကိုစနစ်တကျဖြတ်စည်းခြင်းဖြတ်ဖြတ်ခြင်းခံခဲ့ရလို့ခံနေရလို့အရင်ကဆိုကိုဆိုပါတယ်เนาะဗမာတိုင်းရင်းသားတွေကိုဟိုအကြံပတ်စစ်တပ်ကိုပယောစစ်တပ်เนาะဗမာစစ်တပ်လို့တော့သုံးတာပါ88နောက်ပိုင်းမှာတော့ကျွန်တော်တို့ ABS တရားသူเนาะဒေါ်လာရေးအဖွဲ့ကြီးတွေညီကိုကျွန်တော်တို့နောင်တော်ကြီးတွေចောင်းသားတက်တော်တွေကနေပြီးတော့ကျွန်တော်တို့နာလေဦးတရားတွေခင်းပြီးတော့လမ်းတွေဖောက်ခဲ့ကြတဲ့ခါကြတော့အဲ့ဒီအစွဲအမြင်ကျွန်တော်တိုင်းတိုင်းညီကောင်မတွေကြားထဲမှာရော့ကျသွားတယ်တို့တို့အဲ့ဒီဗမာဒီတိုင်းသားတယောက်ဖြစ်တယ်ဆိုတော့ဗမာဆိုတော့เนาะ stakeholder เนาะ
တရားကိုမေ့လျော့နေတာဒီပါတီဘက်ကကောင်းဆောင်ဒီဘက်ကလည်းဖြစ်ခဲ့တယ်အဲ့ဒါဒီဆိုရပါเนาะစစ်တပ်ကလည်းထိုင်မစင်းစားခဲ့တော့ကျွန်တော်တို့တိုင်းရင်းသားညီကောင်မောင်နှမတွေနေနေလည်းကိုယ်ပြအောင်မကြည့်နိုင်ခဲ့အဲ့တော့ယနေ့အချိန်မှာကျွန်တော်ထပ်မံပြီးတော့ပြင်ပြချင်တာကဗမာပြည်တိုင်းရင်းသားပါကျွန်တော်တို့ဒီလေခေတ်ဆက်ဆက်ဆက်အနာရှင်ကိုမကြိုက်ခဲ့တော့ဘူးကျွန်တော်တို့လုံဆောင်မှုအရ
တီဆွဲမရှိဘူးကျွတ်တော့ပါတီဆွဲရှိတဲ့ရှင်ရှိမယ်အဲ့ဒီပါတီကိုအဆွဲပြုတဲ့သူတွေဒီဗမာတိုင်းသားမဟုတ်ရှမ်းလည်းရှိတယ်ကချင်လည်းရှိတယ်ကရင်လည်းရှိတယ်တချို့တွေပို့ပြီးတော့ဆွဲတာရှိတယ်ဆိုတော့ဒါလေးပဲကျွန်တော်ပြင်ပြခြင်းအဲ့တော့ယနေ့လူဦးတော်လည်ရေးကြီးအောင်မြင်ဖို့လို့အတွက်ကျွန်တော်တို့လုတ်ခဲ့တဲ့အခွင့်အရေးကောင်းလေးတစ်ခုတော့ရှိတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့အညာမြေတစ်ခွင်ကနော်နောက်ကကြရန်ကုန်မြို့ဝကျွတ်တော်ခွင်ကကျွန်တော်တို့တွေအကုန်လုံးသွားကြတင်နေတက်ပြီးတဲ့အချိန်မှာတင်နေတက်ပြီးတဲ့အချိန်မှာနော်တင်နေတက်ပြီးတဲ့အချိန်မှာချက်ချင်းထားချဖို့အတွက်ကျွန်တော်တို့လက်နဲ့တည်းချက်ချင်းမတက်စင်ပေးနိုင်ခဲ့တဲ့စိန်ခေါ်မှုကြီးကတော့အကြီးကြီးရှိခဲ့တယ်နော်အကြီးကြီးရှိခဲ့တယ်တကယ်လို့လည်းအဲ့ဒီတော့ကချက်ချင်းတက်စင်ပေးနိုင်ခဲ့မယ်ဆိုရင်တော့လူရုပ်တော်လည်းကဒီတက်လည်းပို့ပြီးတော့ခီးရောက်ကောင်းရောက်နေနိုင်မယ်လို့ပြောလိုက်ရတယ်နော်ဆိုတော့ဒါလေးကိုလည်းကျွန်တော်ဆိုတော့တော့ကျွန်တော်တို့ဒီဘုဇုတ်ဘွမ်မော်ရဲ့ကျွန်တော်တို့ဒါကအင်တာဗျူးဒီဒါတော်လည်းအခြေပြမိတ်ခွန်းလို့ပြောလို့ရပါတယ်ကျွန်တော်တို့လူတော်လည်းရဲ့လမ်းပြပြပုံလို့လည်းမှတ်ကြည့်လို့ရပါတယ်ဒေသနားတော်ကြည့်ပါဒါလေးဒီ policy ကြီးဖြစ်တယ်တိုင်းသားတွေခံစားချက်တွေဖြစ်တော့เนาะကျွန်တော်တို့လူဦးတော်လည်းရေးကိုဘယ်လောက်ထိဘလို့ပြီးအောင်လုပ်တဲ့တလဲเนาะတခါကျွန်တော်တို့ဘာတွေပြင်ဆင်တဲ့တလဲဘလို့တွေလုပ်တဲ့တလဲဆိုတာကိုပြောသွားတာဖြစ်တယ်အဲ့တော့ဒီကုန်းချုပ်အနေနဲ့ကျွန်တော်တင်ပြချင်တာကကျွန်တော်တို့တွေနိုင်နေတယ်အဖက်ဖက်ကနိုင်နေတယ်ရေးစံအောင်ပွဲတွေရနေတယ်ရန်သူတွေဖက်ဖက်ကပြတ်သုံးနေတယ်เนาะဒါကြောင့်မလို့เนาะကျွန်တော်တို့ယနေ့เนาะကျွန်တော်တို့အားလုံးနဲ့ဘုံရံသူကိုဝိုင်းပြီးတော့ရှင်မုန်းကြရအောင်နော်ဘုံရံသူကိုရှင်မုန်းကြမယ်အရေးတော်ဘုံမုန်းချနိုင်အောင်တိုက်ကြမယ်ကိုနိုင်တဲ့တာဝန်ကိုကိုထမ်းဆောင်ကြမယ်အရေးတော်ဘုံမုန်းချအောင်ကိုအောင်ရမယ်အောင်ကိုအောင်ရမယ်အောင်နေပြီအောင်နေပြီအောင်နေပြီအဲ့တော့ဒီလိုက်ကိုဝိုင်းပြီးတော့ရှယ်ပေးကြပါနော်ဝိုင်းပြီးရှယ်ပေးပါကွန်မန့်ရေးပေးကြပါ YouTube မှာလည်းဝိုင်းပြီးရှယ်ပေးကြပါ YouTube မှာဒီနေ့တော်တော်ကိုထိနေပါတယ်အဲ့တော့ဟုတ်ပြီကျွန်တော်ဒီညမှာနယူးဇီလန်ကနေနယူးယောက်ထိကိုစုံမယ်ကျွန်တော်စကားထိုင်ပြောတာအားလုံးပဲโอเคနောက်နေ့တော့ဆက်တခြားတိုင်းသားတွေရဲ့တခြင်းလေးလည်းကျွန်တော်ဖွင့်ပါမယ်เนาะအားလုံးပဲ